Shaman goes, he can follow. You disrupt, combo break any aggression from the Shaman. And but you said it yourself. Where Shaman goes, he's gonna follow. He's not really leading. He's kind of following, reacting. I love it when he's these tinies, these bat riders, which they are, by the way, banned out both. Yeah. When he's the one kind of setting the pace of the game. But of course, he's an amazing Shadow Demon as well. Like you said, he will be able to combo break a lot of things. It feels like Tundra coming into game one of this series is like, we don't want to be too chaotic. We've had some issues so far in the tournament. Let's go for a game that we know how to play, right? It's that slow, reactionary game. Get some farm on 33, get ourselves online, and then we'll just outplay in the fight, outplay on the map play. And for Na'Vi, they continue down this path of wanting to win lanes. Like Warlock, Gyrocopter, probably the strongest support to core combination for having insane pressure. You shove the wave so quickly, you're always pushing into the enemy. Very, very annoying. Of course, Tundra, they'll have to block the hard camp, block the small camp, prevent any of the pulls happening to then ensure that you can farm safely under your tower. But and you know he's going to be big on this Warlock. I'm not even talking about Gyro. This man cares not about team fights. This man rocks it up whenever. That's why when you go through their games, when he's playing Warlock, there's like Refresher, Aghanims. So yeah, we're going to see some pretty fat Warlock in the end game, if it goes there. It's Na'Vi. It's gonna go there. It's gonna go there. You're winning in 30 minutes is not character. By the way, we are now looking at the Tundra team with one of the Esports. lowest average time games, Tundra, and the highest average time games, Na'Vi, right? Like, because one team that really likes to get to the megas and hello okay ရပြီ okay မင်္ဂလာပါ we have seen this combo, by the way, a Okay. couple of times. The Shadow Demon and Shadow King. အဲ့တော့ဒီနေ့ရဲ့ပထမဆုံးပွဲပေါ့နော် PGL Wallachia Season 5 Playoff Day number 2 ကျူလိုက်ပါတယ်မင်္ဂလာပါလို့အားလုံးပဲဖန်ပြန်လဲပြီးတော့ပေါ့နော်ဒီ platform တွေများနေတော့ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲ ပြဿနာပဲ So that I would find that oftentimes Morphling can be, well, I guess there's less margin for error. Yeah. I Screen တခုလေးရှိပြီးတော့တိုင်တော့ပတ်နေရပေါ့နော်အဲ့တော့ဒါ silent ကသွားနှူးတာအိပ်ပျော်နေတာမသိပါဘူး reply လည်းမပြည့်ဘူးဆိုတော့ကျွန်တော်တယောက်တည်းပဲတက်လာခဲ့ပါတယ်အဲ့တော့ဒီနေ့တော့ဒါပထမဆုံး series တယောက်တည်းပဲပေါ့နော်ဆိုတော့ညီထားမှာကျွန်တော်တို့ဒါ Na'Vi နဲ့ Tundra Esports ပွဲလေးတော့ကြည့်လိုက်ကြအောင်ဗျာဆိုတော့ Na'Vi မနေ့ကဒါဆော့ထားတဲ့အနေထားမှာပေါ့နော်သူတို့ Tundra, they managed to take away the Marcy ရှုံးထားတယ်ဗျ making look so good. ရှုံးထားတယ်ជីជីကလည်း sorry ဟို Tundra ကလည်းជីជីကိုဒါရှုံးထားတာပေါ့နော်အဲ့တော့ရှုံးရင်ဒါရှုံးရင်တွေ့ပြီဆိုပြီးတော့ဒါပြောလို့ရတယ်ပြီးတော့ဒါ lower bracket ပွဲစဉ်ဖြစ်သွားပြီပေါ့နော်အပေါ်မှာတော့ဒါ upper bracket ကနေပြီးရှုံးသွားတော့ကြောင့်မလို့ဒါ double elimination အနေနဲ့ကတော့ဟုတ်ကဲ့chance တစ်ခုပေါ့နော်သူတို့နှစ်သင်းအတွက်အဲ့တော့Na'Vi ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့ Tundra ကိုရင်ဆိုင်ရတာနည်းနည်းခက်ခဲမလားလို့ဒါပေမဲ့လည်းNa'Vi ကဒါထင်ထားတဲ့ပို့ပြီးတော့အလုပ်ဖြစ်နေတယ်လို့ပြောရမယ်မနေ့ကဆိုလို့ရှိရင်လည်းဒါ Extreme Gaming ကို 2-1 ဆိုတဲ့ result နဲ့နိုင်ရှုံးထားတာပေါ့နော်ရှုံးထားရဆိုပေမဲ့လည်းသူကဒါ game number 3ကိုသွားလိုက်တဲ့နေထားတော့ရှိမယ်ဆိုတော့ရန်ကြီးတော့Tundra အနေနဲ့က short တော့လို့မရဘူးပေါ့နော်Na'Viအသင်းကိုအဲ့လိုမျိုးလေးတော့ရှိမယ်ဆိုတော့ yeah ကျွန်တော် traffic လေးသွားကြည့်အောင် Na'Vi အနေနဲ့ကတော့ Shaman Gyrocopter Warlock Park ကိုတော့ယူထားပြီးတော့ Tundra အနေနဲ့ Dawn ရယ် Shadow Demon ရယ် Shadow Fiend ရယ် Marcy ကိုဒါယူထားရပါတော့အဲ့တော့ Shadow Fiend what the hell ကြောင်ညာလာဝင်နေခဏလေးရ okay အဲ့တော့ Shadow Fiend ဒါတော်တော်လေးဒီ Wallachia Season 5မှာအပစ်များလာတာပေါ့နော်ဒီပြိုင်ပွဲရောက်မှ matter ဖြစ်လာတယ်လို့ပြောလို့ရတယ်အဲ့တော့ matter ကောင်ယူထားတယ်ပြီးတော့ Marcy နဲ့ Shadow Fiend နဲ့တွဲလိုက်တဲ့ခါကျတော့တော်လေးတော့ဘောနော်ဒီအတွဲဖက်ကဒါ carry လဲသွားလို့ရတယ်လို့မျိုး Shadow Fiend က mid လဲဆော့လို့ရတဲ့ပုံစံမျိုးဖြစ်သွားတယ်ဗျMarcy နဲ့ဆိုတော့ဒါ position 5 Marcy ရဲ့ Shadow Fiend carry ရဆိုလို့ရှိရင်လည်းဒါတိမ့်သွားတာအဆင်ပြေတယ်ပေါ့နော်physical damage တွေအများကြီးထွက်နိုင်တဲ့
ဂျူတကောင်တော့ဖြစ်သွားတယ်အရှိမှာတော့ဒါ Shadow Demon တွန်းဆိုတော့ဒါ -1 လုပ်လို့ရတဲ့တွန်းရဲ့ Shadow Demon က Gyrocopter ကိုDemonic Push ဒီပိုင်းနဲ့ထိန်းထားလို့ရတယ်ဒါ BKB Control ရပါတယ်ဗောလေအဲ့လိုမျိုးလေးတော့တွေ့ရလိမ့်မယ်တစ်ဖက်မှာတော့ Navi နေနေကတော့ဒါ BKB Control ဒါ Warlock ကိုလည်းတစ်ကောင်ပါမယ်ပြီးတော့ဒါအလယ်မှာတော့ Pack ကိုပဲရွေးချယ်ထားတာဗောနော်တော့ Pack ကစောစီရွေးချယ်ထားရဲဆိုတဲ့အတွက်ကြောင့်မလို့တော့ကောင်းတာထောက်ခံရဖို့တော့များတယ်ဗျကျွန်တော်ထင်တာတော့ဒါတန်တရာအနေနဲ့ Shadow Fin ကိုပဲ carry လွတ်ပြီးတော့ mid ကိုတစ်ကောင်ပစ်မယ်ထင်တယ်ဗောနော်ဘယ်လိုဖြစ်မလဲဆိုတော့ Wireless Space ရတော့ကြည့်ရအောင်ပါဗောလေ Navi အနေနဲ့ကတော့ဒါအရင်ဆုံးပစ်ရလိမ့်မယ်သူတို့လိုအပ်နေတာကတော့ offlaner ဆိုတော့တိတာသွားပြီဗျချက်တော့ကြည့်အောင်ပဲဗောနော် Let's go ပါဘာရွေးမလဲဘာရွေးမလဲနော်ကြည့်ရသေးတာဗောဗျာ Wireless Space ကို offense တဲ့ခုနကတော့အတန်ကြားလိုက်ပါသေးတယ်ဟုတ်အတန်ကြားပြီးတော့ hero ကနောက်မှထွက်လာတယ်Vance ကကျွန်တော်တို့ bone အတွက်ဖြစ်သွားမယ်ဗောလေဒီပြိုင်ပွဲမှာဗောနော်ဒီပွဲမှာတော့ဟိုဘက်ကတော့ instant ပစ်အနေနဲ့ကတော့ Razor ကိုပစ်ထားတယ်ဗျ။ကောင်နေအတန်ကအရင်ကြားပြီးတော့ hero ကနောက်မှထွက်လာတယ်။ delay ဖြစ်နေရဗောလေ။ Razor carry လား Crystallit ဆိုတော့အေးဗော Razor carry ပဲဖြစ်သွားမှာဗောနော်။ Shadow Fin ကိုတော့ mid ပို့လိုက်ပြီဗျ။အဲ့လိုမျိုးသွားရင်လေရတော့ရပါတယ် Shadow Fin ကပတ်ကိုတော့ဘယ်လိုမဆိုလိမ့်တောင်ထိန်းလို့ရပါဗောလေ။အတာကြီးပဲ draft အနေနဲ့ကတော့ကျွန်တော်တို့ Tundra draft ကိုတော့ပို့ပြီးတော့ဒီပွဲမှာတော့ favor ပေးချင်တယ်ဗောနော်။တခုပဲ Navi ရဲ့offlane ဒီ Vance ကိုတော့နည်းနည်းသဘောကျတယ်။သဘောကျရဲဆိုတာသိတဲ့အတိုင်းပဲ Vance ကအခုကဒီအပြာချောင်းနေပါပြီတော့ first item ဆက်ပြီးတော့တော်တော်လေးအာရုံနောက်တယ်မှာပါတယ်သူ့ဒါမတက်ရင်လည်းအစင်မပြေတယ်လို့မျိုးတက်လိုက်ပြန်တော့လည်းဘာမှမထူးမခြားနာဆိုတဲ့ဒါအနေထားဖြစ်တယ်ပေါ့နော်ဒါ fans ကြီးအပြာရောင်းရသွားလို့ရှင်အဲ့တော့အာရုံတော်တော်နောက်တယ်မှာတော့ပါတယ်ဗျဆိုတော့ဒါ draft ကတော့9-9ပြီးသွားပြီဘယ် draft ကိုသဘောကျလဲဆိုလို့ရှိရင်တော့ Tundra draft ကိုတော့ပို့ပြီးတော့ favor ပေးခြင်းတယ်ပေါ့နော်ဒီပွဲပြီးတော့ချကြလိမ့်မယ်ဗျ game over လေးမိုက်မယ်ထင်တယ်ကြည့်ရသေးအောင်ဖြတ်ပေါက်ချုပ်လို့မဲ့ညီလေးပဲရဟုတ်တယ်ဖြတ်ပေါက်ချုပ်လို့မဲ့ညီလေးကဖုန်းဆက်တာမကင်ဘူးဖြစ်ကျွန်တော်ဒီပွဲပြမယ်ဆိုပြီးပြောထားတာပေါ့နော်အိပ်ပြောနေထင်ပါတယ် Let's go ပါ Game number 1ပေါ့နော် Navi နဲ့Tundra Esport ကြည့်ကြတာပါဗျာအင်းကြီးနဲ့ရောက်လို့ရှိရင်ကျွန်တော်တို့ဒါ Clean Feet စီကိုတွားကြမယ်ပေါ့နော်Lower bracket ပွဲစဉ်ဖြစ်တဲ့အတွက်ကြောင့်မလို့ရေကုန်ရေကန်းတော့ကစားလိုက်မယ် Tundra လိုမျိုးအသင်းကပထမဆုံးဒါ Yes so Mr. Milan how are you feeling about these two drafts in game number 1ဘာပြောလဲမေးပါရဲ့ဩ Tundra ဆိုတဲ့အသင်းကပေါ့နော် Lower bracket ရောက်နေတဲ့အနေထားမှာတော့သူတို့ဒါလိုအပ်နေတယ်ပေါ့နော်ဒီ team communication တွေဒါ play style တွေတော့အခုတော့ချိန်မှတော့ရလိမ့်မယ်ဗျအဲ့တော့ Tundra ဆိုတဲ့အသင်းကိုကျွန်တော်တို့တွေ့နေမြင်နေကြက upper bracket top 4ပေါ့နော်အနည်းဆုံးရောက်တဲ့အသင်းဆိုတော့ဒီပြိုင်ပွဲမှာတော့ Tundra တော်တော်လေး shaky ဖြစ်နေရတော့တွေ့ရတယ်ဆိုတော့ Tundra ဒီပွဲမှာဘာတွေဆက်လုပ်ပြနိုင်မလဲဆိုတော့ချက်ကြည့်ရမယ်ပေါ့လေအဲ့တော့ Clean Feet ပြောင်းအောင် and of course Tundra, they've got a very fast draft, I feel like, you know, with like the razors running at you, you know, like, do you worry about sort of you don't have that frontline offlane here? အဲ့တော့ပွဲကတော့စပြီပေါ့နော်ဒီမှာ coach ဒီပါရော interview နေတယ်ပြီးလို့ရှိရင်တော့ in-game နဲ့တွားမယ် I think Vange is kind of pseudo frontline because she ends up having 2 lives very early and she can go in first even like with the park we can do the coil breaks and stuff whatnot I think it's gonna be okay အားချောင်းတာလေး short မယ် okay ရပြီဖြည်းဖြည်းချင်းစီဒါ I think it's pretty ပြောနေသေးတယ်ဗောနော်ဒီမှာပွဲရတော့စနေပြီဆိုတော့ Okay 50-50 should be a close one yeah 50-50 ရဲ့ okay Navi ရဲ့ coach ကတော့ Milan ဗောနော် Milan ကတော့ဒါပွဲရတော့50-50ပဲလို့ပြောတယ် draft ကိုတော့သူတို့ဒါတတ်မှတ်ထားတာဗောလေအဲ့တော့50-50ပဲဖြစ်မလားTundra ပဲနိုင်မလား Navi ပဲFIFA ပေးပြီးတော့ FIFA ရပြီးတော့ဗောနော် game 1ကိုဥဆောင်မလားဆိုတော့ချက်ကြည့်ရလိမ့်မယ်အဲ့တော့ game number 1မှာအောက်လန်မှာတော့ဒါ
နည်းနည်းလေးထူးဆန်းနေပေါ့နော်white moon ကအောက်လန်းသွားပြီးတော့ဆက်ဆာကတော့အပေါ်လန်းကိုရောက်နေတယ်အဓိကတော့ဒါ hero ယူထားတဲ့အနေထားကြောင့်ပဲဖြစ်ပါလိမ့်မယ်ဆက်ဆာကမာစီစော့နေကြ player ဆိုတော့ဒါမာစီနဲ့ razor နဲ့ကိုအပေါ်လွတ်ထားတယ်ရှယ်ရိုဒီမွန်ကတော့ဒါဒိုးနဲ့အောက်မှာပေါ့လေတန်တရာလေးကတော့roll နည်းနည်းလေးပြောင်းထားရပါတော့ position 4-5ကိုချက်ချင်းတာတော့မြင်ရလိမ့်မယ်အလယ်မှာတော့ back နဲ့ shadow fin နဲ့ဒါကတော့ shadow fin favor ပေးရမယ်လိမ့်ပေါ့နော် race တီကတခုရှိတာက fashion နဲ့တော့ရှောင်းလို့ရပေမဲ့လေဟိုကောင်ကလည်း fake မှာပဲဗျဒါတော့တိတ်တာမယ်ပေါ့နော်ပေါ်လမ်းမှာတော့ saxa အနေနဲ့တော့ဘုံကိုအရင်ဆုံးရပြီးတော့ပဲ RE ကတော့ saxa ကိုပြန်ပြီး trade ထားတယ်ဆိုပေမဲ့ဒီ trade ကတော့ Tundra အနေနဲ့တကယ်ကိုတန်တဲ့ trade ပဲအဲ့တော့ K ကတော့စပြီးတော့ပေါ်ပြီပေါ့နော်ဒီဘက် K over လေးကြိုက်တယ်အဲ့တော့လောက်မဲ့ brother တွေ K over သဘောကျလို့ရှိရင်ထည့်ပေါ့နော်winner အနေနဲ့တော့ Tundra မိုက်မယ်ထင်ပါတယ်ဆိုတော့ခုနပြောတယ်ပေါ့နော်ဒါ topic လေးဒီ mid အနေထားမှာတော့ Shelfing အနေနဲ့က level 3ရောက်လို့ရှိရင်ဒါ race 2ဆင့်နဲ့ဆိုတော့ဒါဒီ damage လုံလောက်မှုရှိတဲ့အနေထားဖြစ်သွားမယ်အဲ့တော့ဖတ်ကတော့ဒါ curve balling နဲ့ဆော့နေရဆိုတော့အနည်းဆုံးတော့ပေါ့နော် rising game ဘာညာနဲ့ကတော့ဒီ illusory off ဒီဘာတွေကမြန်မယ်ရှောင်းလို့ကောင်းတယ်ဆိုပေမဲ့Shadowfing BCM ကိုပဲ favor ပေးရမယ်ပေါ့လေအလဲမှာတော့အောင်လန်းက Gyrocopter နဲ့ဒီဟိုကနေပေါ့လေ Wallon နဲ့Gyrocopter ကိုဒါ Hebe ပါပေးဆိုလို့ရှိရင်တော့ AC ဖြစ်မှာပါအောင်လန်းကတော့ free fan အနေနဲ့တော့ Gyrocopter လေးကိုတော့ဒါသဘောကျမိရပေါ့နော်ဒုံးအနေနဲ့ကဒါ passive ဖြစ်မယ်ပုံမှန်တိုင်းပဲဒုံးက Hiroki try လို့မရတဲ့ကောင်try လို့မလွယ်တဲ့ကောင်ပေါ့နော်ဖြစ်တဲ့အတွက်ကြောင့်မလို့အောက်လမ်းမှာတော့ဒီ Navi lane ကိုတော့နည်းလေးပို့ပြီးတော့ပေးချင်တယ်ပေါ့နော်ကဲ race 2ဆင့်တော့မှန်သွားပြီဆိုတော့တတိထားရတော့မယ်3ဆင့်ဆိုလို့ရှိရင်တော်တော်လေးနှီးသွားမှာပေါ့နော်အဲ့တော့ border hero တွေပြန်တော့ရှစ်ထားတယ်ကောင်းတာတစ်ခုကတော့ဒါပတ်က border hero ဖြစ်နေတဲ့အတွက်ကြောင့်မလို့ဒီ water run တွေပါကောက်ပြီးတော့ region ပြဖြစ်လို့ရတာပေါ့နော်ပေါ်လမ်းမှာဒါခုနကတော့ 1-for-1 တော့ trade ထားတယ်အဲ့တော့ lane state ကိုကြည့်ရတဲ့လောက်ကတော့razor နဲ့ Marcy တော်တော်လေး strong နဲ့လိမ့်မယ် range နဲ့ဒါ melee ကိုမှmelee ကောင်ကလည်းဒီတော်တော်လေးကိုပေါ့နော်reposition လုပ်လို့ရတယ်ပြီးတော့ရုပ်တရက် rebound နဲ့ခုံပြီးတော့ stand လို့ရတဲ့ Marcy ဖြစ်နေတဲ့အတွက်ကြောင့်မလို့တစ်ဖက်အသင်းကတတိထားပြီးတော့ ဆော့မှရလိမ့်မယ်အဓိကတော့ဒီ Von ရဲ့ bench ပေါ့နော် bench အနေနဲ့ကSterling တွေပါဆုတ်ခံရပြီးရဲ့အချိန်မှာတော့ပြန်ပြီးတော့ပြေးထွက်မှရလိမ့်မယ်အဲ့လိုပြေးထွက်ဖို့အတွက်ကလည်းဒါ Shaman ဘေးနားမှာချုပ်ထားပေးမဲ့အနေထားလေးတော့ရှိပါတယ်ပြောရင်ဆိုရင်ပဲအောင်လမ်းမှာတော့ဒါ Uraki နဲ့33ကိုတမလိုက်ပြီးအဓိကဒါ White Moon အနေနဲ့သွားပြီးတော့ stack နေရဖြစ်ရမယ်stack နေတဲ့အချိန်မှာပေါ့နော်ဒုံးအနေနဲ့တယောက်တည်းကြံခဲ့တဲ့အတွက်ကြောင့်မလို့ Yuki try လို့ရလိုက်တယ်ဗျပေါ်မှာပြောရင်ဆိုရင်ပဲ Shaman ကိုဒါအရင်လောက်တာပေါ့နော်Shaman ကိုလောက်လဲမစိုးပါဘူးပို့ပြီးတော့ဒါပြော့တဲ့အကောင်နော် squishy ဖြစ်တဲ့ကောင်ဒါသွားဖြစ်နေတော့ Yuki try ရတာက Shaman ပို့ပြီးတော့အဆင်ပြေတယ်အဲ့တော့ +1 crystal လေးအနေနဲ့ Yuki တစ်ကောင်ထည့်ရထားတယ်ဗျတန်လေးပါနေအဆင်ပြေလားမသိဒီဘက်ကနေပြီးတော့protection လုပ်နေရောဗောနော်နည်းနည်းလေးတော့ခြေလိုက်မယ်အတန်တိုးနေထင်တယ်အင်္ဂိမ်းတန်တိုးနေတာမသိဗောနော်တန်နေထားအဆင်မပြေရင်ပြောပါ post ထားသေးတယ်ဗျ okay လက်စစ်ကိုကြည့်ရတော့ဒါ Shadow Fane အနေနဲ့21ကောင်စားထားတယ် AC ပဲပတ်က16ကောင်ဆိုတော့4ကောင်လောက်တော့ပြက်နေတယ်ဗောနော်ဒါပေမဲ့ပတ်ကကြည့်ရမယ်ဆိုလို့ရှိရင်တော့မသေးထားဘူးပြီးတော့ level ကလည်းအရင်မပြတ်ဘူးဆိုတော့သူအနိုင်ကနေထိန်းရမယ်ဆိုတဲ့အနေထားမှာမစိုးသေးဘူးဗောနော်ပေါ်လန်းကတော့ဒါ16ကောင်17ကောင်အောက်လန်းမှာကတော့ဒါ15ကောင်နဲ့6ကောင်ဆိုတော့အောက်လန်းကတော့ဒါလက်စစ်တနိုင်တော်တော်လေးဖြတ်ထားတာတော့မြင်ရတယ်အဲ့တော့ Navi မထင်မှတ်ထားဘူးပေါ့နော်playoff ဒီပါကြီးလည်းတက်လာတယ်playoff မှာဆိုလို့ရှိရင် extreme gaming ကိုပေါ်ဒီ upper bracket မှာ 2-1 ဆိုတဲ့ result နဲ့ရှုံးထားပြီမဲ့လေမနေ့ကဆော့တဲ့ဒီပေါ့နော် play style အရာကတော့ Navi အနေနဲ့ကအရန်ကြီးဆိုးရတယ်မှာတော့မပါဘူးအဲ့တော့
ဒါပွဲစားတော့ပြောသလိုမျိုးပဲတန်တော်အနေနဲ့ကတော့ပေါ်ရလို့မရဘူးရှုံးတဲ့တင်ရထွက်ရမယ်ဆိုတဲ့အနေထားပေါ့နော် lower bracket ဖြစ်နေတယ်ကဲဆိုတော့ပွဲရတော့ပြန်စပြီ Razor Crystal ရဲ့ level 30 Razor ပေါ့နော်ပြီးတော့ဒုံးကလည်း level 30ဒုံးပဲဗျ33ရဲ့ဒုံးကသူ့ရဲ့ signature hero ဖြစ်နေတယ်signature hero တွေပဲယူထားတဲ့အတွက်ကြောင့်မလို့ကောင်းမလို့ဆော့မရမှာနော်ဒါပဲ skeleton စုပ်ထားပြီးတော့ပဲဘုံကိုတကယ်ပြေးမပြီးချုပ်ထားတဲ့ကောင်ဟိုကောင်အာရီယာဆက်ဆောက်သွားချုပ်ထားတယ်အဲ့ဒါရဲ့ target ကြီးမှားသွားပြီလို့ပြောလို့ရတယ်ဗောနော်အဲ့နောက်မှာတော့တခါတည်းပဲဒါ crystal အနေနဲ့ဘုံကိုရရှိသွားလိုက်ရင်းနဲ့ပဲအာရီအနေနဲ့ပြန်ပြီး physical trait နဲ့အတူတူပဲ crystal ကိုရတယ်ဒါပေမဲ့လည်း crystal ကအရင်ဆုံး hero ကြီးရပြီးတော့မှတေသွားတဲ့အတွက်ကြောင့်မလို့အပေါ်လန်းက trait ကတန်မြန်ရောဗျအစီပဲဗောနော်ဆိုတော့ဆက်ပြီးတော့ဒါ hero trait လေးတွေ့ရပြီးတော့3កောင်3កောင်နဲ့ဒီ9မိနစ်ပတ်ဝန်းကျင်ရောက်မှာတော့ hero key 6កောင်အထိတော့ပေါ်လာပြီထပ်ပြီးတော့ trial မှာဗျဒီတစ်ခေါက်ကတော့ဒါ RE ပဲပေါ့နော်တစ်ကောင်ရင်းစီပေါ့တယောက်တစ်လက်စီကိုဖြစ်နေတာပထမဘွန်နောက်တစ်ကောင်က RE ထပ်ပြီးတော့ try ရင်နေသေးတာပေါ့disput ထပ်ရအောင်ပါဗျအဲ့တော့ရှေ့ကနေပြီးတော့ဒါ body ခုပြီးတော့ပဲနောက်ကနေ free hit တွေရရှိသွားလိုက်ရင်လည်း crystal အနေနဲ့တော့နောက်တစ်ကောင်ထပ်ရအောင်မယ်ဆက်ဆာနေနဲ့သွေးဖြည့်တယ်ဆိုပေမဲ့လည်း damage ကတော့လုံတော့သွားတယ်ဗျအဲ့တော့ဒီတစ်ခေါက်လေးအပေါ်လန်းက trade ပါပဲတောက်လျှောက်ကို trade နေတာပေါ့နော် share ပဲ key over သမားတွေအတွက်ကတော့ပျော်စရာကြီးပေါ့လေဆိုတော့နောက်ကနေထားမှာဆိုလို့ရှိရင်ဒါ razor ထိတ်ဆုံးမှာရှိပြီးတော့ shadow finger တော့နောက်ကနေလိုက်လာတယ်အဲ့နောက်မှာတော့ gyrocopter နဲ့ park နဲ့ကတော့ဒါဆက်ပြီးတော့ရက်တည်နေတယ်ပေါ့နော်တော်တော်လေးနှိမ့်နေတဲ့ကောင်ပြောပါဆိုလို့ရှိရင်တော့ Venge ကိုပဲပြောရမှာပဲ overall less bit Venge နေနဲ့ရထားပြီးတော့ဒါ razor နဲ့တိုင်ပတ်နေတယ်ပေါ့လေoverall less bit ကတော့sorry Tandra က overall less bit ရတာအဓိကကျွန်တော်ပြောချင်တာကတော့ Navi ရဲ့ less bit ကိုပြောချင်တာပေါ့နော်အဲ့တော့ less bit ယူထားပြီးတော့တကယ်ဒါလိမ့်မတာပါဘူးဆိုတဲ့နောက်မှာ Navi အနေနဲ့နည်းလေးပြဿနာလေးတက်သွားမလားလို့ပေါ့နော်ပြောလို့ရှိရင်လည်း Van ဆိုတဲ့ hero ကအပြာရောင်းဆက်တော့မှဒီကောက်ရဲ့ power spike ကအပြည့်ဖြစ်မှာအဲ့တော့အပြာရောင်းတိုင်မင်းနောက်ကျမယ်ဆိုလို့ရှိရင်ပြဿနာတက်သွားနိုင်တယ်။ Navi အနေနဲ့သူတို့မှာ initiator ဆိုလို့မရှိဘူးပေါ့နော်။ Van ကပဲစပြီးတော့ဖဲပေးရမှာ။ဒါမျိုးနေထားတော့တွေ့ရလိမ့်မယ်။ဆိုတော့6မိနစ်ဒါ Lotus ဒီပိုင်းကောက်ထားတာပေါ့။ Shadow Finger ကတော့ငြိမ်နေသေးရဲ့ဗျ။အလဲမှာ pack နဲ့ထိန်းရတယ်ဒီအနေထားမှာပေါ့နော်။ Hero Key တော့ try လို့မရဘူး။ဟိုဘက်ကလည်းcopyright အနေနဲ့ကတော့တကယ်လို့ဒါ save ဖြစ်ပြီးအောင်စော့နေရဆိုတဲ့အနေထားဆိုတော့ပြောရင်ဆိုရင်အောက်လမ်းမှာ copyright haste run နဲ့ပဲလာပြီးတော့ကန်လာရင်းနဲ့ပဲเนาะခေါင်းနေနေတော့တေသွားပြီနောက်တစ်ကောင် shadow demon ထပ်ပြီးတော့ပေးလိုက်ရရင်လည်း RA နေနဲ့တော့ double key ရသွားတယ်ဗျပေါ့အသင်းဘက်ကကြည့်လို့ရှိရင်တော့မစိုးဘူးပေါ့နော် Yuki နှစ်ကောင်ရတယ်ပတ်ဘက်ကကြည့်မယ်ဆိုလို့ရှိရင်တော့သူ့အနေနဲ့ကတော့နှမျောဖို့ကောင်းတယ်ဗျအပေါ်မှာပြောရင်ဆိုရင်ပဲဘုံကိုထပ်ပြီးတော့လုတ်ပြန်ပြီးဘိုးအနေနဲ့တော့တကယ်ဒီပွဲမှာလုံးဝဘူးလီခံနေရတာဗောတောက်လျှောက်နှစ်ယောက်တယောက်အနေထားမှာပဲနောက်တစ်ခါထပ်ပြီးတော့သေသွားပြန်နေဗျဆိုတော့ဒီအသင်းနှစ်သင်းရပေါ့လေofflaner တွေ shutdown ချဖို့အတွက်ကိုပဲ plan ထားတယ်ထင်ပါတယ်တစ်ပတ် Navi ဘက်ကလည်းဒါ33ရဲ့ lane ကိုခဏခဏလာရတယ်ဗောနော်ပေါ်လာမှဆိုလို့ရှိရင်လည်းဘုံကတော်လေးကိုအသေးပြောက်များနေရဆိုတဲ့နောက်မှာ offlaner နှစ်ကောင်လုံးကတော့ပြောမယ်ဆိုလို့ရှိရင်ဒီပွဲကတကယ်ဒါအိမ်မဆိုးလို့ဖြစ်နေတယ်ကဲပါသွားမလဲ Razor အနေနဲ့က Maelstrom ပဲတည်ထားတယ်ဗျ Maelstrom နဲ့ပဲပြန်ပြီး fan အောင်မယ်ပေါ့နော် fan မဲ့တဲ့တကွက်အနေနဲ့ကတော့ကောင်းပါတယ် Razor ကတော့ခုနောက်ပိုင်းလဲ Razor တို့ကောင်မျိုးကဒီ family item ဒီအနည်းဆုံးတကွက်လောက်တော့သွားပြီးတော့မှဆော့ကြရပါတော့နောက်ပိုင်း late game မှာ secure ဖြစ်အောင်လို့စားပိုင်းအဲ့လို BKB first item တို့ Yasha Sanch တို့ဘာလို့သွားမယ်ဆိုလို့ရှိရင်ဒါ D5 အနေနဲ့ကတော့ချလို့ကောင်းတယ်ဆိုပေမဲ့ fan ရတဲ့ဒီပေါ့နော်ပုံစံမျိုးမှာကြတော့အရင်ကြီးမမိုက်တော့ fan main late သွားတယ်ဆိုတော့ဒီထားကိုမြင်ရလိမ့်မယ်အဲ့တော့ Razor အနေနဲ့ကတော့ဒါ
မဲရှုံးကိုပဲရင်တော့တဲထားတယ်လက်ကြီး Razor ဆိုတော့အရင်တော့ပြောစရာမရှိပါဘူးဒါပေမဲ့လည်းခုအိုးကောင်းသွားပြီ Success လက်ကြီးသေးမဲ့အရေးကိုတော့ရအောင်ကဲထုတ်သွားသေးတယ်ဗောနော် rebound နဲ့အဲ့တော့သူပဲ sacrifice ပြီးတော့ပေးလိုက်မယ်ထင်ပါတယ်ဒါပေမဲ့နောက်မှာလက်ကြီးအနေနဲ့ကတော့ copyright ရဲ့ဖမ်းညုံခံရပြီးတော့ green coin break ထားရဆိုရဲနောက်မှာ crystal တေသွားမလားနောက်ထပ် physical နှစ်ချက်နဲ့ real clean နဲ့တော့ double kill BCM လာပြီးတော့ကဲဆိုပေမဲ့လည်းဟိုဘက်က9ယောက်တော့ပေါ်မှာဖြစ်နေတာဗောနော်ဒွင်ကအရမ်းများတယ်အဲ့တော့ထပ်ပြီးတော့ပေးလိုက်ရတယ်ဗျလက်ကြီးကိုပါတာဝါပါတစ်ခါလေးယူပဲနာဗီနေရောတကယ် rotation ကောင်းမွန်စွာလှုပ်ဆောင်ရင်းနဲ့ပဲဒီလိုကေးထပ်ပြီးတော့ရတယ်ဗောနော်ရှစ်ကောင်ဖြစ်သွားပြီဒါလည်းလှုပ်ပေးရမယ်ဗျဘာလို့လဲဆိုတော့ဒီဘုန်းကတော်တော်နှိမ့်နေတာကျွန်တော်ခုနပြောခဲ့လိုမျိုးပေါ့ဗောနော် offlane တွေ shutdown ချခံရတဲ့အနေထားမှာတစ်ဖက်ကဒီဗောနော်နာဗီနေနဲ့ကသူ့ရဲ့ offlane ကိုပြန်ပြီးတော့ recover ပေးဖို့အတွက်ကိုcarry တွေ mid တွေအကုန်လုံးမိပါရောက်လာတယ်အဲ့တော့ဒီကြားတစ်ခုကတော့ပေါ်လမ်းမှာအဲ့လိုလူစုံတက်ဆုံဖြစ်သွားတဲ့အတွက်ကြောင့်မလို့တာဝါကြီးကိုဂျိုးသွားပြီဗျပေါ်လမ်း first tower ကိုအရင်ဆုံးနာဗီနေနဲ့ရယူထားတာဗောနော် rebound နဲ့ခုံပြီးတော့ပဲ okay Sterling ကတော့ဒါ connect ဖြစ်သွားပြီအဲ့နောက်မှာတော့ race ထပ်ပြီးတော့ connect ရင်းနေပဲ RE နေနဲ့က3ယောက်တယောက်ဆိုတဲ့အနေထားမှာတော့သိပါပြီ Crystal Lakes ဒီကိထက်ရတာဗောနော်9កောင်ရှိပြီသူ့အနေနဲ့မကလာပင်နဲ့ကနေချစ်သူလေးမကလာပင်မှာနာဗီယိုပူကြိုက်တယ်ခင်ဗျာနာဗီယိုပူကြိုက်တာစော်ဗျာနာဗီယိုစော်သဘောပါဒါပေမဲ့နှစ်သင်းလုံးကတော့ချရဲဆိုတဲ့အတွက်ကြောင့်လို့ KO ပါလီကဒီဘက်တော်တော်လေးအဆင်ပြေရပေါ့နော် KO ပါလီထိထားကြမယ်ဆိုလို့ရှိရင်တော့ fine နေဗျာ AC ပဲဘွယ်ကခုလိုမျိုးအာလီပိုင်းမှာဇက်တိုက်ချနေရဆိုတဲ့ဒီပေါ့နော်အခြေအနေကိုကြည့်ရမယ်ဆိုလို့ရှိရင်နောက်ပိုင်းလဲဆက်ပြီးတော့ချအောင်ပါပဲဒါတော့မှစောစောစီးစီးဒါ10မိနစ်နီးပါပဲရှိနေသေးရပေါ့နော်ထပ်ပြီးတော့ပြောရင်ဆိုရင်လည်းအောင်လမ်းမှာဒွန်းအနေနဲ့ကလုံးဝချုပ်ခံထားရနေတယ်ဟာရီကိန်းလေးတော့တွန်းပေးသွားတယ်ဆိုပေမဲ့လည်းအာရီနောက်ဆုံးရှက်ကယ်လေးနဲ့ပဲစားရပါတယ်ပြောရင်ဆိုရင်လည်းအောင်ထက်ချနေရပြောလို့မပြီးဘူးပြောလို့မဆုံးသေးဘူးပေါ့နော်အဲ့တော့အလဲမှာဆိုလို့ရှိရင်ဒါဖတ်နဲ့ဝါလော်နဲ့ဂိုလန်မှာချပြီးတော့ဒါဝချိုးတာအဲ့တော့ဒါဝရတော့ကျိုးပါပြီပြောရင်ပတ်ယူထားတယ်ဟိုဘက်က Shadow Fin အနေနဲ့ကအလဲကိုလာပြီးတော့ဒါပတ်နဲ့လာရင်ဆိုင်နေဆိုပေမဲ့လည်းပတ်နေနေရအေးဆေးပဲဗျ copyright ပတ်လေတော်တော်လေးကိုကောင်းနေတယ်မှာပါတယ်မနေ့ကလည်းကျွန်တော်တို့ပတ်ဒီဗောနော်နာဗီရဲ့ပတ်ကိုဟုတ်မြင်ပြီးသွားပြီမစိုးဘူးဗျအဆင်ပြေတယ်ပွဲရှုံးရတယ်ဆိုပေမဲ့လည်းဗောနော်သူ့ရဲ့လောက်ကွက်ကတော့ fine နေပြောလို့ရတယ်အဲ့ရှမ်ဖင်ကပုံမှန်တိုင်းပဲကျွန်တော်ရာရှာကာယာကိုပဲထပ်ပြီးတော့သွားမယ်ရာရှာကာယာရဲ့ BKB ရဲ့အပြချောင်းရယ်ဗောနော်တက်ကာရယ်ဗောအဲ့လေးကွက်ပေါ့လေရာရှာကာယာရသွားပြီဆိုလို့ရှိရင်တော့ cat speed ပါရောတိုးလာလိမ့်မယ်ဗျ ROSD ပါခွဲရတာပို့ပြီးတော့မြန်လာမယ်အဲ့တော့ Shadow Fin နဲ့လိုက်တယ်ဗောလေ Silent ကဆောင်းနဲ့သွားတွေ့လို့ live မလွှင့်တာလားခင်ဗျလေးခင်မဟုတ်ဘူးမှကျွန်တော်ဖုန်းဆက်တာလှမ်းနှိုးကြည့်တာသူအိပ်ပျော်နေတာထင်ပါတယ်အဲ့ကြောင့်ကိုယ့်အကူပဲတက်လာလိုက်တယ်ဗောကေးဝါနာဗီဟန်ဒီကတ်ထည့်ထားတဲ့ကိမလေးကောင်းတယ်ဗျာကေးဝါလေးကကြိုက်တယ်အဲ့တော့အတွေးတူတယ်ဗောနော်နာဗီဟန်ဒီကတ်လည်းမစိုးသေးပါဘူးနာဗီကဒါတန်တော်နဲ့တွေးလို့ရှိရင်တော့ plus ရမယ်ထင်တယ် right အဲ့တော့အခုက9កောင်ဆိုတော့စင်ပြေပါသေးတယ် RS ထပ်ပြီးခွဲထားသေးတယ်ဆိုတော့ Fear Line ကွက်တီပဲဗျလုံးဝတစ်ခါလေးပဲနောက်ကနေမှဆက်ဆာရဲ့ထိုးချက်တွေနဲ့အတူတူ copyright down နဲ့နောက်မှဒီဘုံနေနေကတော့လာခဲ့တဲ့ကောင်လေးကိုပါထပ်ပြီးတော့ရလာရင်းနဲ့ပဲ Cory ကိုပါရအောင်မလား okay rebound နောက်ကနေပြီးတော့ပဲ stand ခံလိုက်ရရင်လည်းပဲ Cory ပါထပ်ပြီးတော့ short 3 man down ဝါတကယ်လည်းအဲ့ဒါတန်ကီသမားကြီးကရှင်းနာစရာကြီးပေါ့နော်နာယူဘက်ကတန်ကီလောင်းတဲ့လူနေထောက်ချက်ရှိပါအောင်စာပိုင်း6កောင်နဲ့ဒါဘီကဥဆောင်နေတာတန်တော်က9កောင်ပဲရှိသေးတယ်အဲ့ဒါဟိုမှာအပေါ်လမ်းမှာ3កောင်စလိုက်တေသွားတော့တန်တော်အနေနဲ့10កောင်ရင်ရသွားတယ်ဗောနော်ဒါဘီက9កောင်မှာတက်သွားတယ်ဆိုတော့တကယ်တန်ကီလောင်းတဲ့လူတွေတော့ကတော့ရင်နာစရာပဲနာယူဘက်ကလောင်းထားတဲ့လူတွေဗောနော်အမျိုးကောင်းနေပြောရမယ်ကဲဒီဘက်မှာတော့ဒွန်းလေးကတော့ fan နေတော့မယ်ဒွန်းတော်တော်လေးကိုစုပ်ပြတ်နေရဗျဒွန်းဆိုတဲ့ hero ကဒီလိုမျိုး network မှာတော့ရှိမနေသင့်ဘူးဗောနော်ဒါပေမဲ့သူအရင်ကြီးကို control ခံနေရတာ rebound okay စပတ်ကဂျားတွေကနေပြီးတော့
ပြီးတော့ဒါကဲပေးထားတယ်နောက်ကလည်း distraction ကဲထားသေးတယ်ဗျမသေးသေးဘူးဒုံးအနေနဲ့ကတော့ supporter နှကောင်ရဲ့လောက်ကွက်တွေတော်တော်လေးကိုထွက်နေပြီပေါ့နော်ဒါဂျိုင်ကော်ပတာ TP ထောက်သွားရဆိုပေမဲ့ဒါအိမ်မှာတော့သေပြီထင်ပါတယ်လို့ဒုံးထက်ခံထားတဲ့နောက်မှာအော်တစ်ချက်လေးတော်လေးအိုး okay မသေးပါဘူးနောက်ဆုံးတော့အဲ့တော့ဆိုတော့မစိုးဘူးပေါ့လေဂျိုင်ကော်ပတာမသေးပါလို့ရှိရင်တော့စင်ပြေပြောရင်ဆိုရင်လေမာတော့ shadow feed နေနေလုံးဝ point နေပါချထားပြီးတော့ပဲတခါတည်းပဲ3ယောက်တယောက်ဆိုတဲ့အနေထားမှာ BCN တော့ထက်ရတယ်ဗျအဲ့တော့ overall အနေနဲ့ကတော့ဒါ shaman သေသွားတယ်ဆိုပေမဲ့တန်တရာဘက်ကဒါ shadow feed ကိုရတဲ့အနေထားမှာတန်တရာတန်တော့တန်တယ်ပေါ့အထက်ပြီးတော့ချနေသေးတယ်မပြီးသေးဘူးဒါ history of ပေးထားလိုက်ရင်းနဲ့ပဲ crystal lake ကတော့မသေးခင်မှာ calorie တော့ရတယ်ဆိုပေမဲ့သူအရင်ဆုံးထပ်ပြီးတော့သေသွားသေးတယ်ပေါ့နော် copyright ရဲ့ space ကြားထဲမှာနောက်ထပ်တစ်ခေါက်ဆိုတော့ဟာဖက်တယ်ဘုံနဲ့နောက်မှာမာစီထပ်သေးသွားသေးတယ် okay nice နာပြီလောက်တယ် bounce back ပြန်လာပြီပေါ့နော်ပေါ်လန်က3ယောက်ပေးလိုက်တဲ့နောက်မှာနည်းလေး shaky ဖြစ်သွားတယ်ဆိုပေမဲ့လည်းချက်ချင်းဆိုသလိုရွေ့ရတော့အရမ်းမြန်နေပြောရမယ်နာပြီပြီးတော့ crystal lake ကဒါသူ့အနေနဲ့ကဘယ်လိုဖြစ်နေရလဲဆိုတော့နောက်ထိတ်ဆုံးမှာတော့မှန်တယ်fan လဲ fan နာတယ် level ကလည်းများတယ်ဆိုပေမဲ့အဲ့လိုမျိုး key score တွားကြည့်လို့ရှိရင်လေသူက hiroki ရတဲ့အပြင်မှာသေတာကြီးလည်းရမ်းများနေတယ်ဆိုတော့မထူးဆက်တွေခင်းနေရပါတော့ရတယ်မင်းငါ့ကိုတတ်မယ်ဆိုလို့ရှိရင်ငါကလည်းဒါအနည်းဆုံးတစ်ကောင်နှစ်ကောင်လောက်တော့ပြန်ခေါ်မယ်ဆိုတဲ့ပုံစံမျိုးစော့နေတာRazer အနေနဲ့ကတော့ score line မှာတော်တော်လေးကိုဒါနံပါတ်တွေမြင့်နေပြီပေါ့နော်ကျွန်တော်ထင်တာ9ကောင်တက်9ခါသေးလားမသိအဲ့လောက်တောင်ဖြစ်နေပြီတော့တို့ဒီပွဲရလဲအဲ့လိုပဲစော့မှလည်းရပါမယ်ဘာလို့ဆိုတော့ PKB မှမပါသေးတာအဲ့တော့ Mason တစ်ခုတည်းနဲ့ဝင်ပြီးတော့ဒါတိုးတဲ့ခါမှာ8ကောင်3ကောင်ဟုတ်ပါโอเค8ကောင်3ကောင်ဆိုရင်တော့မစိုးသေးဘူးပေါ့နော်ဒီကိ8ကောင်ရတာဆိုတော့โอเคဒီဘက်မှာဆိုလို့ရှိရင်လည်း Saxa အနေနဲ့ Ario ထိုးလိုက်ရင်းနဲ့ပဲသူပြန်တော့သေသွားပြီဗျ coin တော့ break ထားသေးတယ် Crystal Lake ကိုပဲထပ်ပြီးတော့မှဒါ target ထားလိုက်ရင်းနဲ့ကတော့ distraction ကဲတော့ကဲထားသေးတယ်ဗျဒါပေမဲ့ကဲတယ်ဆိုပေမဲ့ဒါလွတ်ပါမလားမလွတ်ဘူး swap နဲ့ပဲပြန်ပြီးတော့ဒါ position change လိုက်ရင်းနဲ့ကတော့ copy တော့ double kill ရရှိထားသေးရပေါ့နော်3 man ထပ်ပြီးတော့ down သွားတယ်143 trade နာဗီ stay going ပဲဗျထောက်အလျှောက်ကိုချတာဒီကောင်နေစီမှာလဲဒါချဖို့အတွက်ကတော်တော်လေးကိုအစီပြေးတဲ့ဒီ hero တွေမြင်ရတယ်ပေါ့နော်အဓိကအပြင်ကလောင်းကူတောင်းနေနဲလို့ပြောရမယ်ကြာတဲ့ကူတောင်းဆိုလို့စားပန်းဝက်ကဲကိုလန်ရဲ့ပဲရှိမယ်ပေါ့နော်နောက်ထပ်ကျန်တဲ့3ကောင်ရဲ့ဒါ ultimate တွေကအရင်ကြာတဲ့မှာမပါဘူးဗျအဲ့တော့ချလို့ရန်ကောင်းတယ်တိုင်မင်ကလည်းတော်တော်လေးကိုမြန်နေတဲ့မှာပါတယ်အခုဆိုလို့ရှိရင်လည်းဒါရှမန်ရဲ့ဘွေတိုင်ကို3ချပြီးတော့ရိုရှန်မှာသွားယူနေပြီပေါ့နော်ထပ်ပြီးတော့ဒါရိုရှန်ရပြီဆိုတော့နောက်မှာတကယ်ကိုတိုင်မင်ကဒါ boost ပေးလိုက်တယ်လို့ဖြစ်သွားရဲ့ဗျအခုမှ16မိနစ်ပဲရှိသေးတယ်ပြည့်စည်ရမယ်ဆိုလို့ရှိရင်ပေါ့နော်အဲ့တော့နောက် 3k နဲ့နာဗီနေနေဆက်လက်ပြီးတော့ဥဆောင်နေတယ် bench ကလည်းဒါပြရောင်းတော့ဒါရပါတော့မယ်ဒီ component တစ်ခုပဲလိုတော့တယ်ပေါ့နော်အဲ့တော့အနည်းဆုံးတော့18မိနစ်လောက်မှာပြရောင်းရမယ်ဆိုလို့ရှိရင်ဒါနာဗီဘက်ကတိုင်မင်ကလုံးဝ on fire ဖြစ်သွားပြီတကယ်ကိုချလို့ကောင်းတဲ့ပုံစံမျိုးပေါ့နော်ဆိုတော့တန်ဒရာအနေနဲ့ကဒီအချိန်မှာမချဘဲနဲ့ ACC ချေးနေလိုက်တာတော့ပိုကောင်းလိမ့်မယ် Razer ရဲ့ PKB လို့ရဲ့အဓိကအပြင်ကပြီးတော့ Dawn အနေနဲ့ကလည်းဒါ target မှန်ဖို့လိုတယ်ပေါ့နော် Okay ပတ်ကိုတော့မြင်တော့ဆိုပေမဲ့လည်းပတ်ကတက်ကပါနေရဗျအဲ့တော့ဖမ်းရပြရတော့အဆင်ပြေမှာမဟုတ်ဘူးအပြင်နောက်ထပ်ဒီပတ်ကိုကြည့်ရမယ်ဆိုလို့ရှိရင်တော့တည်ထားတဲ့ item တစ်ခုကတော့ linking ဖြစ်တယ်ဗျနော် linking ဆိုတော့ Dawn နေပါတယ်ယူရှောင်လို့ရမယ်လိုက်တယ်ကဲလဲမှာတော့ Ario တော့ရထားတယ် rebound လေးနဲ့ပေါ့နော် Saxa တော်တော်လေးကိုလှုပ်ပါတယ်ဒီပွဲကပြောရရင်သူ့ရဲ့ performance လေးကတော့မစိုးဘူးပေါ့နော်ရန်ပြဿနာတက်နေရကတန်ဒရာရဲ့အောင်လိန်ဂျူပဲဗျရှေရိုတီမိုရဲ့ဒွန်းရဲ့ကအရင်လောက်ကွက်ထွက်မနေဘူးဆိုတော့ချက်တော့စောင့်ကြည့်ရအောင်ပဲပေါ့နော်ဒွန်း target မှန်ဖို့အတွက်ဒါဒွန်းအနေနဲ့ကတော့ dagger ထည့်ထားတယ် dagger purchase လေးကတော့ကြိုက်တယ်သူရင်တော့ဒွန်းထည့်ပြီးတော့မှ okay ပြောရင်ဆိုရင်လည်းပဲblack running ပါ3သားသေးရပေါ့နော်တခါလေးပဲဒါ solo တက်ပြီဆိုတဲ့အနေထားမှာ copy နေတော့သေပါပြီအဲ့တော့ဒိုတက်ကတော့တကယ်ကိုမှန်သွားပြီပြောရမှာပေါ့နော်တက်က purchase လေးနဲ့ပဲစင်ပြေသွားတာ duration over လောက်လားတဲ့ဒီပွဲ duration over လောက်ပါတယ်ကျွန်တော်ထင်တာတော့ဒါ
တန်ဒရာအနေနဲ့လည်းပြန်ပြီးတော့ bounce back လိမ့်မယ်လို့ထင်တယ်ပေါ့နော်ဒီကတော့ဒီချိန်မှာအရင်လိုက်မချဘူးပဲလို့လားလိုအပ်တဲ့ item လေး fan ခုနလိုမျိုးပေါ့နော်ဒါတယောက်တည်းရှိနေတဲ့အချိန်ဒါ back လိုမျိုးကောင်း pick off လေးလိုက်လို့အဲ့လိုမျိုးပဲတန်ဒရာကတော့အနေကနေပြန်ဆော့ရလိမ့်မယ်အနည်းဆုံးဒါ25မိနစ်လောက်ထိပေါ့လေ25မိနစ်မှာဒါတန်ဒရာရဲ့ hero တွေဒါအဓိကတော့ BKB ခုနပြောတဲ့ဒါ Razor BKB လိုတယ်ပြီးတော့ Dawn အနေနဲ့ကလည်းဝင်ပြီးတော့ဒါ Dawn ထည့်ပြီးတော့ light chase ဖို့အတွက်ကိုသူလည်း BKB လိုတာပဲအဲ့တော့ BKB 3កောင်အထိပေါ့နော်တိုင်မင်တစ်ခုရောက်သွားပြီဆိုလို့ရှိရင်တော့တန်တော်အနေနဲ့ကပြန်ပြီးတော့ဒါ turn round လုပ်လို့ရလိမ့်မယ် win probability ကတော့ဒါ Navi ကိုတော်တော်လေးပေးထားရပါတော့ဆိုတော့ထင်တော့လေကင်းသွားအောင်မယ်ထင်တာပါပဲရိုင်းဒါ network တွေကမပြတ်တာဆိုတော့လေစောင့်ကြည့်အောင်မယ်ဗျအဲ့ဆိုတော့ Gyrocopter အောက်မှာဒါ Razor Shadow Fin ကိုရှိနေသေးတယ်အဲ့တို့အဓိကလိုကတော့ BKB ပဲလိုတာပါဘက်က space damage တွေအရင်ကျန်တော့BKB မပါဘဲနဲ့သွားချရင်တော့မခံနိုင်ဘူးပေါ့နော်ကေးဥပါလောက်တယ် duration က over လောက်မှထင်တာပဲကိုကြီးကတော့တကယ်ပွဲစ7မိနစ်တည်းကနေကြည့်လိုက်တာဒီကွဲ AC ပဲလို့နှစ်တင်းလုံးကလည်းအခုကဒါအကောင်30ကျော်သွားပြီပေါ့နော်အဲ့တော့50 60နီးပါးလောက်ကိုသွားအောင်ပါသိကြတယ်အဲ့ဒါတော့ကဲ Vange ကကျွန်တော်ပြောနေတဲ့အပြာရောင်းတိုင်မင်းတော့ရလာပြီတို့ဒါဆက်ပြီးတော့မိနစ်20တော်မတာဆက်သွားတယ်ဗျ Aegis လည်း10မိနစ်ကျော်ရှိနေသေးတယ်ဆိုတဲ့အနေထားမှာ Tundra အနေနဲ့ကတော့လာချဖို့အတွက်မဖြစ်နိုင်ဘူးပေါ့နော်တော်မတာဘေးနားမှာဝက်လေးတစ်ချောင်းထောင်ထားတယ်ဆိုပေမဲ့လည်းဘာမှလုပ်လို့မရဘူးမြင်သာမြင်ရမကြည်ရတဲ့ဘဝပေါ့နော်Shelby BKB ပြီးသွားပြီ Razor BKB ဒါ300လောက်လိုသေးရဲ့ဗျအဲ့လိုချိန်မှာဒါတော်တော်နေနေတော့စပြီးတော့စမုံထားတယ်ပေါ့နော်ဒါနေရာကအပေါ်လန်းကိုအပေါ်မှာဘယ်လိုရှိလဲဆိုတော့ဘက်ကတော့အလေ OTP ကျသွားတယ်ဗျဆိုတော့အပေါ်လန်းမှာဘယ်သူမှရှိမနေဘူးတန်ဒရာသွားနေတဲ့ဒီ movement ကလွဲနေရပေါ့လေဒါဘီကအကုန်လုံးအောက်မှာပြင်နေတာအဲ့တော့တာဝါကိုပဲသူတို့ပြန် trade မလားတော့မသိဘူးကာရီကတော့အောက်လန်းက shrine ကိုကောက်ထားပြီးတော့အပေါ်လန်းမှာဆိုလို့ရှိရင် white moon ကဒါပြန်ယူထားတယ်ပေါ့နော်ဆိုတော့ shrine အနေနဲ့ကတော့1 for 1ပဲ western shrine ပေါ့လေအောင်လုံးမှာဒါစပန်ဝက်ကိုပေးပြီးတော့ပဲတာဝါကိုရသွားပြီဗျအဲ့အချိန်မှာပဲပေါ်လန်းမှာတော့ထပ်ပြီးတော့ swap ထားသေးတယ်ဘုံရဲ့ဒါတော့အကွက်ညင်တက်မှုပေါ့နော်အဲ့တော့ saxa ကိုတော့ POK free ထပ်ရအောင်မယ်โอเคနာဗီနေနေကအောက်လန်းတာဝါကိုလည်းရတယ်လို့မျိုးအပေါ်လန်းမှာရှိနေတဲ့ POK တစ်ကောင်ကိုလည်းထပ်ပြီးတော့သိမ့်ပိုက်ထားသေးတယ်တော်တော်လေးကိုမြန်တဲ့ movement ပေါ့နော်နာဗီကမြန်နေဗျဆော့တာကျတော့ပြောရမဟုတ်တော်တော်လေးကောင်းတယ်ပေါ့နော်ဒါပေမဲ့ဒီကောင်နေဒီအနေထားကိုကြည့်ရမယ်ဆိုလို့ရှိရင်တော့ဒီပွဲပြီးလို့ရှိရင်ဒီကောင်နေ disband ပြီဗျတကယ် Navi အသင်းက TI ဝင်နဲ့ Navi Junior ဖြစ်သွားတာပေါ့နော်နှမျောဖို့တော့ကောင်းတယ်အချိန်ကြီးကတော့နှောင်းသွားပြီဒီပွဲတော့သူတို့ကနောက်ဆုံးဖြစ်သွားတာပေါ့လေကေးကကြိုက်လားကြိုက်တယ်ဗျာလင်းကင်းကာရီယာကြီးတည်သွားတယ်ဟုတ်လားအဲ့ဒါပတ်ကာရီယာကြီးပေါ့โอเคဒီဘက်မှာတော့ဒီ Wonder Batch တော့ပေးထားတဲ့ဘုံအနေနဲ့ကတော့အပြန်ရောင်းရှိရဆိုတော့ပြန်ထွက်လာမှာနော်โอเคပြန်ထွက်လာတဲ့ချိန်မှာလည်းနောက်တစ်ကိုထက်ရတယ်ဗျနောက်တစ် AC ပဲပေါ့သူဘေးနားမှာ TP ထောက်ဖို့အတွက်လည်းမလာကြဘူးပေါ့လေပြောမယ်ဆိုလို့ရှိရင် TP ထောက်ခဲ့ရင်တောင်မှ1 by 1ဖြစ်သွားမှာဗျအဲ့တော့မထောက်တာပဲကောင်းတယ်ပေါ့နော်ဘုံကိုပေးတော့သေးလိုက်တယ်ရှက်ကေကြီးကကျဲကြီးပဲအကျဲကြီးပဲဆိုတာအရှည်ကြီးပဲပေါ့နော်ရီဘောခုတ်လိုက်တော့အဲ့မှာတော့ BKB သုံးပြီးတော့ပဲဒါတဲတက်ပြန်တော့ပြေးနေဆိုပေမဲ့လည်းယူရာကီရတစ်ချက်စာမသေးသေးဘူးဗျအဲ့တော့ TP ထောက်သွားတယ် BKB TP နဲ့တူတူပဲလွတ်မြောက်သွားရင်းနဲ့ပဲ okay တော်သေးတယ်ရောက်ပြီတန်ဒရာဒါပေမဲ့လည်းနောက်ကနေမှ BKB ကုန်ထားတဲ့ crystallic ကို RE နေနဲ့တော့လှမ်းချုပ်ထားလိုက်ရင်းနဲ့ပဲကဲဒီတကောင်တော့ရတယ်ဗောနော် drink coin ကိုတော့ဒါမှန်းချလိုက်ပေမဲ့လည်းမထိသွားဘူးဒါပေမဲ့လည်းမဆိုးပါဘူး razor ကိုရလိုက်တဲ့အတွက်ကြောင့်မလို့တော့အဆင်ပြေတယ်ပြောရမှာဗျ
ထပ်ပြီးတော့ဗာ Shadow Fin ကိုရလို့ရှိရင်နာဗီအတွက်ပို့ပြီးတော့ကောင်းအောင်ပါဗောနော်ဒါပေမဲ့ဖြစ်ချင်တော့လဲ Shadow Fin ကသွေးတစ်စက်နဲ့လွတ်မြောက်သွားတယ်ဆိုတဲ့အနေထားမှာအောင်လန်းကဘတ်တယ်ကလည်းနာဗီနဲ့တကယ်ကိုကောင်းတဲ့ဘတ်တယ်တစ်ခုလိုဖြစ်သွားတယ်ဗောနော်အပေါ်လည်းမှာထပ်ပြီးတော့ပဲဒါ Shadow Fin ပြရဲ့အနေထားလေးတစ်ခုမှာတော့ဒါလိုက်ပြီးတော့ chase နေရဆိုပေမဲ့လည်းဒီဘက်မှာတော့ Curry ကတော့ Saxa ကိုထိုးနေပြီအော်ဒီဘက်မှာဒုံးမိသွားပြီပတ်အဲ့ဆိုရင်တော့သေပြီဗျပတ်ကဒွန်းထည့်ပြီးသွားလို့ရှိရင်တော့လုံးဝလက်လွတ်လိုက်လို့ရပြီဗောနော်ခုနကလည်းဒွန်းနဲ့သေတာဒီတစ်ခေါက်လည်းဒွန်းနဲ့ထပ်ပြီးတော့သေတယ်နှစ်ခေါက်မြောက်သေရဲမှာပတ်ကင်းလေးကအဲ့တော့ပြောမယ်ဆိုလို့ရှိရင်တော့ Shadow Fin ကအပေါ်မှာပြရင်းနဲ့ဘိတ်ထားတာဗောနော်ကိုဘက်ကလာမယ်ဆိုတာလည်းသိနေတယ်နည်းနည်းလေးတော့ greedy ဖြစ်သွားတယ်ဗောလေနာဗီနေနေအောင်လည်းမှထပ်ပြီးတော့ချတဲ့အပြင်ဟိုမှာအပေါ်လန်းကကောင်ဟိုမှာလိုချင်တာအဲ့လိုမျိုးတော့လုပ်လို့မရဘူးနော်ဖြည်းဖြည်းချင်းမဟုတ်လား step by step ပဲသွားမယ် Black Screen တစ်ချက်ဖြစ်နေတဲ့ game ကြီးဟုတ်တယ်ဗျကျွန်တော်ဒီမှာဟိုဟာဖြစ်လို့ပေါ့နော် screen တစ်ခုတည်းရှိနေလို့ဗျအဲ့ဒါနည်းနည်းလေးတိုင်ပတ်တယ်ပေါ့ကျွန်တော်ပြောရဆို Black Screen ဖြစ်သွားတဲ့အကြောင်းရင်းကလည်းအပြင်ကို comment ဖတ်သွားပြီးတော့ပေါ့နော်ဖတ်နေလို့ချက်ပါပဲနည်းနည်းလေးတော့ဒါလေးကိုတိခတ်ပြီးပါကျွန်တော်မှတယောက်တည်းဖြစ်နေတော့အရင်တော့ကျတော့ monitor နှလုံးရှိရဗျအခုလည်းရှိပါတယ် monitor ဘေးနာပါဒါပေမဲ့ဟိုသုံးလို့မရလို့ပေါ့နော်အဲ့တော့တက်ဘာအဲ့တော့တက်နေလဲတော့မသိဂျိုးထိုးလိုက်လို့ရှိရင်ဖလက်ဖြစ်နေလို့မထိုးရဲဘူးတက်က full step BKB full step တွေပါထည့်ထားရတယ်တော့ဒွန်းထည့်ပြီးလို့ရှိရင်ပြေးမဲ့အနေထားပါနော်ပြီးတော့နောက်တစ်ခုကလည်းဟိုကတော့ကောင်းပါတယ်linking အတွက်လည်းဖြတ်ဖို့တစ်ခုရတယ်ဗောလေ full step အရင်ဆုံးတွန်းပြီးတော့မှဒွန်းထည့်အဲ့လိုဆိုရင်တော့ AC ပဲအဆင်ပြေတယ်ထပ်ပြီးတော့ပဲဒါတန်တရာနေနဲ့ smoke ထားရပါတော့Roshan ကတော့မထွက်သေးဘူးဗျတော်တော်လေးကိုလိုမှာအနည်းဆုံးတော့10 minute လောက်ထိတော့ဒါ air rate တိုင်းပဲသွားမယ်ထင်တယ်ဘုံကတော့အလဲမှာပြထားရဲဆိုတော့ဘုံကပဲပြန်လှုပ်မလားတော့မသိဘူးဒါပေမဲ့လည်းနာဗီဘက်ကလည်းနောက်မှာ smoke ထားတယ်နော်ဘုံကိုပြထားပြီးတော့ပဲပိတ်ထားတာဗျအဲ့တော့ခြေနေနေကတော့ဒါစိတ်ဝင်စားဖို့တော့ကောင်းနေပြီအရင်ဆုံးပဲ okay နောက်ဆုံးမှာတော့ဒါ bench ကိုတော့စပြီးတော့ပြင်းပြီဗောနော်bench ကတော့ရင်သေးသွားတယ်ဟိုမှာဆိုလို့ရှိရင်33ကတော့ BKB ကြီးပြီးတော့ဒါအသေးအတန်ပြန်ပြေးနေရတဲ့နောက်မှာbench ကအတူရှိသေးတယ်အဲ့တော့ရုပ်တဲတော့ဖြစ်သွားပြီ white moon နေရတော့ဒါအဝေးဆုံးပြေးသွားရင်းနဲ့ပဲသူပြန်ပြီးတော့ trade ပေးမယ်ထင်ပါတယ်ညာအဲ့ဆိုတော့1 for 1 trade ပဲဒီတစ်ခေါက်ကတော့ဒါတန်ဒရာအဆင်ပြေသွားရဗောလေအနည်းဆုံးတော့ defense ကိုတော့ရလိုက်တယ် BKB ဘာရောပေးဆက်လိုက်ရတယ်အမေကန်ကောင်းတာတခုကအခုချိန်နေ Roshan မထွက်သေးဘူးကဲနန်းနာအခုချိန်မှာ Roshan ထွက်ပြီဆိုလို့ရှိရင်တော့နာဗီကပြေးလို့မှာဗျတန်ဒရာတော့ကတော့ကန်ကောင်းတဲ့ဒါအမိတ်လေးလို့ပြောလို့ရရပါတော့ Rank ကချထားတယ် Okay မူးနေတဲ့အချိန်မှာပဲကြက်ပြောင်းလိုက်ရင်လည်း Saxa ဘာထပ်ပြီးတော့ down ပြီand storable Yuraki 607နဲ့တခါမှမသေးသေးဘူးပြောရင်းဆိုရင် Roshan တော့ထွက်လာပြီဗျ second Roshan ပေါ့နော် Roshan တစ်ချက်သွားကြည့်လို့ရှိရင်တော့မြင်ရလိမ့်မယ်ညာ Shaman သွားကြည့်ထားပါသေးရဲ့တော့တခါပဲ Roshan ပစ်တဲ့ကိုတန်းဝင်သွားပြီဗျ Yuraki ညက်နေပြီလို့လုပ်ပါဦးOkay ဝေးတိုင်းမှာခြာထားရနေရတော့ဒီတစ်ခေါက်လဲ Roshan ကိုနာဗီရအောင်ပါ Roshan ဘန်နာပါထိုက်ရတာဗောနော်ဒုတိယမြောက် Roshan ဆိုတော့high ground တက်ဖို့အတွက်ကတော့ ready position နေထားတော့ဖြစ်နေပြီနောက် 4K အသားနဲ့ပဲ Jacobter စီမှာလည်း BKB ပါထွက်သွားပြီဗောလေသူက Revenant Brooch နဲ့ဗျထပ်ပြီးတော့ Sun Shasha လားပါလားဟုတ်တယ် Sun Shasha သွားအောင်မယ်ပြီးလို့ရှိရင်ဒါ Disperser တည်ထားတယ်ဗျဒီကတော့ Razor ဒီဟောနော်ဘယ်လိုပြောမလဲ Razor ရဲ့ static link ကိုသူအဲ့လိုအဆုတ်မခံလို့ရှိရင်တော့ရတယ်ဗျ Jacobter အဓိကအဲ့ဒါပဲကြောက်ရတာဗောနော် Razor အခန်းဆိုလို့ရှိရင်အဲ့အတွက်လေ Venge ကတော့ဒါ rally အနေထားတော့ရှိပါသေးတယ်ကဲလို့များတာ Razor စုပ်မယ်ဆိုလို့ရှိရင်တော့ Venge ကဆွတ်ပေးလို့ရတယ်ဗောလေချက်ချင်းဆွတ်မယ်ဆိုလို့ရှိရင်ချက်ချင်းတန်းပြတ်တယ်အရင်ရောပြဿနာမရှိပါဘူးပြောမယ်ဆိုလို့ရှိရင်ဒါ smoke ထားသေးရဗျ4ယောက်5ယောက်ကြီးကိုပတ်တဲ့ဆိုင်မလို့လား okay coin တော့ပေးရတယ်ဆိုပေမဲ့နောက်ကနေမှ white moon နဲ့ distraction save ထားသေးရဗောနော်အနည်းဆုံးတော့
အဲ့တော့ rebound အနေနဲ့ပြန်တော့ခုံသွားတယ်ဆိုပေမဲ့လည်းယူရာကီရှေ့ကိုတန်းရောက်သွားတာရောအဲ့တော့ down သွားပြီအောက်မှာထပ်ပြီးတော့ကိုလည်း oh my god တော်သေးတာပေါ့မျက်စိရှိတဲ့မှာရှိနေတဲ့ကောင်ဂိုလန်ချတာဟိုကောင် TP ဆက်ဆက်ဖူးဖြစ်သွားလို့ပေါ့နော်မဟုတ်လို့ရှိရင်တော့ Razor ဘာထက်သေးအောင်ပါဗျပြန်ကောင်းတယ်ပြောရမယ်ချတာလုံးဝ last second ပဲ 0.1 second ဝေးတိုင်းမှာချပြီးတော့ပဲတက်လာပြီလုံးဝနာဗီသူတို့ရဲ့ timing ကိုသူတို့သိတယ်ဗောနော်ဒီချိန်ကတော့သူတို့အတွက် strong ဆုံး timing တစ်ခုကိုဖြစ်နေတာဗျ ages နဲ့ဆိုတော့ aces ပဲအဲ့တော့ထပ်ပြီးတော့ပဲတလိန်ယူထားသေးတယ်ဗျအကုန်လုံးတော့ချလိုက်တယ်ဗောနော်ဂိုလန်လည်းချရတယ်စပလန်ဝက်လည်းချရတယ်ပြီးတော့ဒီရိုရှန်ရတဲ့ရိုရှန်ဘန်နာလည်းချလိုက်တယ်ဆိုတော့နောက်ထပ်ကူးတောင်းတွေကိုပြန်ပြီးတော့စောင့်ရင်းနေပဲနောက်တလိန်ကိုထပ်တက်မလာတော့မသိဘူးအခုကတော့ပထမဆုံးဒါမက်ကာကိုတော့နာဗီပိုင်ဆိုင်ထားတယ်29မိနစ်မှာ network 6 key ဆိုတာကတော့အရန်တော့မများသေးဘူးဗျဒါပေမဲ့ hero power တွေကိုချက်ပြတ်ကြည့်ရမယ်ဆိုလို့ရှိရင် Razor ကအခုချိန်မှာပြောရရင်သူနည်းနည်းလေးခက်ခဲတယ်ဆိုတဲ့အနေထားတော့ရောက်နေပြီပေါ့နော်သူ့အတွက်ကစားရတာတိုင်းပတ်တယ်အဓိကတော့ဟိုဘက်က hero တွေအပြင်မှာတက်လာတဲ့ timing ရယ် item တွေရယ်ပေါ့နော် control လို့တော်တော်လေးမလွယ်တဲ့အနေထားဖြစ်နေပြီပြီးတော့ shadow fin လည်းထူနေလကောင်းပဲဗျနောက်ဒီများနေဆိုပေမဲ့ shadow fin ရဲ့လောက်ကွက်ကဒီဘက်မှာတိတ်မမြင်ရသေးဘူးပေါ့နော် shadow fin တက်စားလို့ရှိရင်ပတ်ကတော့ပိုလုံနေဗျပြောရရင်ပေါ်မှာပြောရဆိုရင်လည်းပတ်ကိုတော့ Hasley ကတော့ကောင်းသွားပြီတက်ကပါရအောင်ခုံဝိုင်းလိုက်ရင်းနဲ့ပဲတကယ်ကိုကောင်းတဲ့ Aria Has ပေါ့နော်အဲ့ချိန်မှာဒါ drink quite 2 man ကောင်းတိုင်းလေးရှင်းလှုပ်ထားလိုက်ရင်းနဲ့ပဲဒါ BKB တို့ကြီးလိုက်ပြီးတော့အသေးတဲ့ပြန်ပြီးတော့ပြေးပြီဒါပေမဲ့ BKB သုံးထားလဲနောက်ကနေမှ swap လို့ရတယ်အဲ့ဒါပြောချင်တာအဲ့တော့တခါလေးပဲ down သွားလိုက်ရင်းနဲ့ပဲ2 man ချက်ချင်းဆိုသူတို့ပဲပေးဆက်လိုက်ရပြီပေါ့နော်အဲ့တော့ god like double key နဲ့တူတူပဲ Yuraki နေနေကတော့ on fire နေပြီနောက်ထပ်ပြီးတော့ light မှာလား light တော့ light လာသေးရဆိုတော့နောက်မှာ okay BKB နဲ့ office မှာခွဲထားလိုက်ရင်းနဲ့ပဲရှမန်ကိုရတယ်ဗျတစ်ဖက်မှာလည်းဒါ silent တော့ဆုတ်ထားသေးရပေါ့နော်တကယ်ကိုကောင်းသွားပြီလားဆိုတော့ချစ်ကြည့်ရလိမ့်မယ်အဆင်မပြေသေးဘူးဗျနည်းလေးပြန်ပြီးဘတ်ရအောင်ပဲပေါ့နော်ဘုကလည်း Yuraki ကိုတဲတဲ့ကဲတာဗျအဆင်မပြေသေးဘူး silent ဆုတ်တာလဲဒါ damage က44ပဲဝင်သွားတာပေါ့နော်အဲ့တော့ fine နေပဲပြောရမှာပဲဖိုင်မွန်တော့ပေးထားသေးတယ်ဒါပေမဲ့ဖိုင်မွန်ပိုင်ဘက်ကဘာမှအသုံးဝင်မနေဘူးပေါ့နော်အဲ့ချိန်မှာတော့ sword တော့ sub တာတယ်ကိုလည်းမတစ်ခါလေးချလိုက်ရင်းနဲ့ပဲကလေးမကိတ်လေးတော့အော်ပေးထားသေးတယ်ဗျဆိုတော့ Razor ပြန်ထွက်ရတော့အဆင်ပြေသွားတယ်ဆိုပေမဲ့ tower တွေကတော့ကျိုးကုန်ပြီလို့စက္ကန့်ဒီ40ကျော် ages ကလည်းရှိနေသေးတယ်အဲ့နောက်မှာတော့နောက်ထပ်တလန်းကိုပါထပ်ပြီးတော့ပေးရအောင်ပဲဗျ24 21 40နဲ့မှ9កောင်ပေါ့နော် total hero k အဲ့တော့နောက်တစ်ပတ်တည်းလောက်ဆိုင်မယ်ဆိုလို့ရှိရင်တော့90ကျော်သွားလိမ့်မယ်ဆိုင်အောင်ပါနောက်တစ်ပတ်တည်းလောက်ကတော့စက္ကန့်30ဆို AC အနေထားမှာစတလင်းကလည်းစုပ်တယ်ပြေးလိုက်တဲ့အထဲမှာခဏလေးပဲပေါ့နော်စုပ်လိုက်လို့ရသွားတယ်အဲ့တော့ Razor ဘာလုပ်တာလဲတော့မသိဘူးတန်းတော့ show သွားတယ်ဗျအဲ့ကွက်ကြီးကတော့စားတယ်ပေါ့နော်အဲ့တော့ချက်ချင်းပဲ Razor ဘိုင်ပေးလိုက်ရင်းနဲ့ပဲနောက်ဆုံးမျောလင်းချက်ပေါ့နော်နောက်ဆုံးပတ်တယ်ကိုဆိုင်အောင်မယ်အဲ့တော့မှာတော့33နေနေတော့ physical damage တွေဝင်သွားလိုက်နေ BKB 3နားရဆိုပေမဲ့လည်းအဆင်မပြေသွားဘူး physical အပြင်ကမှသူက first man နဲ့ပြစ်လိုက်တော့ magic ပါပါတယ်ဗောနော်ပိုဆိုးသွားတယ်လုံးဝ omega ဖြစ်သွားလိုက်ရင်းနဲ့ပဲဒီပွဲကတော့ okay ကြီးပါခေါ်သွားပြီနော်32မိနစ်မှာပဲနာဗီရဲ့လုံးဝကောင်းမွန်ဆုံး timing တစ်ခုတည်းပဲတန်ဒရာကိုပြက်ချေမုန်းပလိုက်တာဗျ game 1ကတော့တကယ်တန်ဒရာအနေနဲ့ဘာလို့ကွာမှမထွက်သွားဘူးဗောနော် Shadow Fin နဲ့ Razor ကောင်းတော့တော်တော်ပေးတယ်ငါပေးတယ်ဆိုတာကပြောလို့ရှိရင်ဒါ Razor အနေနဲ့ကတော့လိမ့်မှာတော့အဆင်ပြေသွားတယ်တော်တော်လေးလဲ hero key ရတယ်ဒါပေမဲ့တကယ်တမ်း Navi ဘက်က hero တွေအကုန်လုံးဒါဒီပေါ့နော် stick လိုက်တဲ့အခါမှာစုလိုက်တဲ့အခါမှာ Shadow Fin တို့ Razor တို့ကလိုအပ်ချက်တွေတော့အများများတယ်ဗျပြောရင်သူရှေ့မှာပေါ့နော်initiator ကောင်းတကောင်လိုတယ်အခုက Dawn နဲ့ဆိုတော့တကယ်တမ်းမလိုက်ဖက်ဘူးဖြစ်သွားတာအနည်းဆုံးဒါ Sankin တို့ဒါမှမဟုတ် Mars တို့ Tiehanda တို့အဲ့လိုမျိုးပေါ့နော် crowd control ကောင်းလေးပါမယ်ဆိုလို့ရှိရင် Shadow Fin နဲ့ Razor ကပို့ပြီးတော့လောက်ကွက်ထွက်လိမ့်မယ်အခုကကျတော့ Dawn နဲ့ဆိုတော့သူတို့ဒါ
pairing လောက်ထားတဲ့ဒီအတွဲဆက်လေးကတိတ်အဆင်မပြေသွားဘူးပေါ့နော်ဒါတော့ကျွန်တော်ထင်တဲ့ဒီဟိုပါပေါ့နော်သုံးသက်ချက်လေးပါအဲ့တော့ game number 1ကတော့ပြီးသွားပြီtotal hero 48ကောင်ထိရသွားတယ်ထင်တယ်ဆိုတော့နာပြီနိုင်ရရှိသွားရင်လည်းပဲကျွန်တော်တို့ game number 2စောင့်ကြတာပေါ့နော်ဟိုဘက်ကိုချက်သွားလိုက်ပါမယ် let's go ပါ Overall. Absolutely, I heard. I saw they got the mega. ကဲ game 1ကတော့ပြီးသွားပြီဆိုတော့ကျွန်တော် game number 2လေးစောင့်ကြတာပေါ့နော် ပြန်လာခဲ့ပါမယ်ဗျာအားလုံးပဲ stay tuned ပါဗျာ Maybe get some food before the panel. But yeah, absolutely not. This time around, I feel like they played their game very decisively in every single portion. Laning stage perhaps was not it. Top lane in particular, but top lane in particular is so difficult. Like I've been playing a lot of, not a lot, but a decent amount of Venge on offlane, and it's a hard lane. Like, this hero sometimes absolutely dumpsters lanes, but most of the time struggles, and it's also a hero that cannot really farm very well. So you kind of have to slowly get your aghanims, which is what happened here. But most importantly, what happened is, even though there are some really good counters on the Tundra side, they were never activated. Like they never got online, and they never got online because Navi made all the initial moves, and all the initial moves slowly but surely gave them that lead that they needed. You have to give so much praise to Navi and how they took the kind of the post-laning phase, right? It's the fact that they're struggling, but they bring Gyrocopter and Venge and Warlock and Shaman to the top lane. Even I think there might have even been 5 heroes. They break that part of the map. Then all the highlights that we've seen, it's Navi moving together, going for the aggression. And I think, I fully agree with Blizzard. Like off-lane Venge, you're expecting. Great news! Now your account has a level, and you get free daily cases for it every day. Higher your level, the more and better cases you're going to get. So click the link in the description to find out your level. Now that I use Monday Service, AI makes solving tickets my form of meditation. Monday Service is a ticketing platform that helps us manage and automate our entire service operations with efficiency and with no code needed. IT, HR, ops, or any other department, everyone can manage ticketing their way and stay on the same platform so we can create a unified experience for our customers. Every incoming ticket is automatically categorized and the repetitive issues get resolved. Whatever tickets are left get routed to the right available rep with recommended resolutions and next steps. And you can see it all here on our dashboards. We customize them to focus on the strategic stuff. That's the time. Like I thought they will do this move a bit earlier, maybe with the first power rune. Instead they do it with the second one, with the shield rune on Puck. They move top, they get an easy kill on the Razor, on Marcy, and they secure the tier 1 tower. And from that point onwards, I feel like it was always their ball. Like they're just controlling the pace of the game. I mean, it's a 5-man rotation at the 8-minute mark, and then it go, right? The fact that you have Doom, Shadow Demon on the enemy team, Shadow Demon wants a bit more of a slower game. Doom wants to, slowly make his way into it, but when Na'Vi is setting the pace of every single fight, every single move, a lineup that is built around the correct Doom or the correct Requiem, under pressure, under threat, you're never going to find it. You might find an okay one, but you're not going to find like the optimal usage of the spell. So Na'Vi just identified the lack of teamfight from Tundra, and when you keep running at them, the spells won't really do what you want them to do. I'm glad they committed to dedicating so many heroes for those strategies, though, because when I looked at the lineup for Tundra, I was like, okay, well, a Razor's just inherently tanky, a Doom's just inherently tanky, so they would be able to survive any, like, poke and prod aggression, but, like, all 5-mans, Fatal Bonds, Kaori's gonna golem every single minute that it's off cooldown. The issue that I saw with Tundra is their lineup had to go head first into what they were playing against, but their heroes weren't able to do that. Like even if they played this draft out in a much better way, I feel like the result would have been more or less the same, because they needed. I feel like they needed more of these heroes that can poke and prod. Right. Just hit them a little bit, run away, bait out a rock, bait out something, fall back, then fight again. You can't really do that. You have a Shadow in mid. You don't have an Ember, a Void Spirit, someone that goes in and out. Or even like a Naga disengage. Exactly. But that's where kind of the Doom would fill that role, where if he has like Crimson Guard, ways to at least stand up front for a bit longer, the draft dynamic could change. But again, it wasn't to be the case. And I think, we're going to see a comparison here where
Just to put it really into context, how bad the start of the game was. Boom in the offlane had lower net worth than the Shaman. This is the only reason I wanted to show this comparison in 11 minutes. But the way in which all the praise that we just gave Na'Vi, when we fast forward time just a little bit and then compare Boom to his counterpart, the offlaner for the for Tundra, Boom to Doom, it is, look at that. He's only, what, 600 gold behind on the Doom. Sure, his score line is, what, 5 deaths, probably 3 or 4 of them in laning phase, but it's the 10 assists. The fact that he went from a really losing lane to catapulting himself into the game, and the fact that he got 2 components of the Aghanims and 10 assists, like, that's all you want to see from your Venge. So I think Na'Vi identified a weakness in the lanes, fixed it, and when you compare it to Tundra, Doom, under the threat of Warlock Gyrocopter, we know he's going to have a hard time. But it's a hard time that becomes a Midas, a hard time that becomes a BKB. Like, he's buying items for himself, not his team. So when Na'Vi as a team comes sweeping in, Tundra feels like they just have 3 cores that are kind of playing for themselves. Whilst Na'Vi, everyone's playing for each other. It seemed that maybe from the coach interview, Milan was implying that, they're just waking up right now. You know, it's a morning game. Well, they are at full peak alertness right now, at least against Tundra in this game number 1. Let's see if maybe Tundra will wake up for game number 2. The new breakthrough, an innovative phone with 1xBet app. With 1xBet app, you can register and start betting in just 1 click. Intuitive interface and thousands of sports events every day. User-friendly app. Big wins, fast payouts. The human body was built to move. Not trapped at a desk in one singular posture for 12 hours a day. It's time your chair evolved. This is Secret Lab Titan Evo. Still wasting your budget on ads that don't convert? Stop it now. Meet Evidov, your ultimate solution to effective advertising. Evidov connects you to premium traffic in over 250 countries. Launch your campaign in minutes and watch the conversions roll in. Pop under, in page, push, native. We've got all formats covered. Trusted by thousands of advertisers worldwide. Get $10 extra on your first deposit with promo code YouTube. Don't miss out. Join Evidov today and make your budget work smarter. Click skip to miss the opportunity or click below to start earning now. Right, well, let's see if that helps you out here then. We're going to throw up a clip and we're going to see if you can tell who is playing the hero in question. And the hero in question here is the Shadow Demon. Hope I was not playing this game because I don't remember this game. No, it wasn't you. Do you get any like vibes off this game? You know, whose kind of style is this? Would you say from the Radiant team? Man, can you change the game? The game is hard. I think it's Ari. You think it's Ari? Yeah. I'm afraid it's not Ari. Oh, I think I remember. I think there's Spirit on right side, I think. Okay. We're playing, but who was on the left side? Right, it's previous Wallachia, right? Or yes, no? yeah, it's a previous Wallachia. So, okay, if it's best of 5, it's grand final. Yep. BO5, 2-2, very hype game, 60 minutes. I should know, yes, I know. It was a while ago though. I should know as a viewer, but as a pro player, I have no clue. Spirit versus Extreme. That's correct. And that's Jinkyu? It's not Jinkyu, no, other side. Mira? Absolutely correct, yeah, it is Mira playing the Shadow Demon. I think it's Team Spirit.
Yeah. Okay, and then who's the POS4 player on Team Spirit for the Shadow Demon? It's Miposhka, yes. Miposhka, team for POS4? Well, the Shadow Demon is not POS5? He's POS4. No, he's POS4. Yeah, okay, it's a weird draft. My bad. So it's Mira, right? Big save on the disruption. Refresher. Big catch on the Marcy as well to keep himself This guy is alive. good. Oh, yeah. But who is it? Who is that Shadow Demon? Ryu. It's not Rue. No, it's from longer back than that. It's Mira? Absolutely right. Yeah, it's your own teammate, Mira. Yeah, this guy played too good. Too good to be Mira? Yeah, too good to That's be kind of rude. What the hell? I remember Spirit were in this game, but I thought they on right side. Yeah, and they won this game, right? They did, yeah. This was the grand finals, and they took the victory over Extreme in a It was first very season? exciting. First season for Wallachia, yeah. Yeah. Almost exactly a year ago now. That's why I play with this guy. That's why you got him on your team. Yeah, you can watch on screen. Thank you, still killing couriers. Team Y. Wait, no missiles? Chrono! It's out, but there's the Aegis. Can they kill him a second time, though? That's going to be the question. Can they even kill him once? Yadaro turns, says, I'm going to fight. Ame now out mana. Gotta be careful, but ZQ, the real carry is here. Mira wants to get into range. Try and help him out. Demonic Cleanse. Do they have enough? ZQ jumps onto Mira instead. Oh, there's the pressure, keeping him alive. Now goes Scepter out. Yadaro backs out. Ame's in trouble. They get the big mana void. The connection is there. They don't have enough. DY, the last one in this fight right here. Actually. Welcome back, everyone. It's time for game number 2 of, I will remind you, an elimination series, where Tundra are now one game away from falling out of PGL Wallachia Season 5 to a team that hasn't even banded. Are they unbanded, disbanded, fully banded, maximum banded? We don't know. We don't know the state of this team. All I know is that right now they're playing some damn good Dota. They're in... It's so sad for them that this is when they decide to show up and start like rocking everyone that's tier 1 team. Because if they did this a month ago, even if they were disbanded, they would be banded by the time TI rocked up, right? Like they would find a team. But unfortunately for them, or fortunately, I'm not really sure. Maybe they'll find some form of an organization, even though they're not going to TI. But here in Wallachia, we do get to enjoy them because they're playing some excellent Dota. They are doing the Na'Vi name very proud right now. And let's just hope that they can keep it together if they want to move forward. And for Tundra fans, I'm hoping that they're like, oh my god, our Doom strategies just got... Our first big Doom didn't work, but 33's got a deep bag of tricks. So let's see what his plan is for game number 2. I feel like 33, Tiga, I don't know if you agree. He's been kind of farm mode in this tournament. And I'm not just saying that because I saw Midas Octarine Batten in day 1. With the quickening, I have 0 stats to back this up, but based on gut feel alone, it does look like one of 33's worst tournaments that I've seen in some time. Sure. In regards to performance, pop-off potential, the fact that often you can rely on him to at least have some moment in the game to turn it around. Yeah, I'd put it on stability. This is maybe one of the most unstable 33. Okay, ပြန်လာပြီးတော့ကျိုးစလိုက်ပါတယ် game number 2ပေါ့နော် Na'Vi နေနေတော့ game number 1မှာတော့လုံးဝ Tundra outplay ခဲ့ပြီးတော့ပဲ Luckily for Tundra, it is အေးစစ်စစ်ပဲပေါ့နော် game number 1ကိုတော့နိုင်ရရှိထားတယ်တော်တော်လေးကိုကောင်းပါတယ် Na'Vi ပေါ့ Tundra လို့အသင်းမျိုးကိုဒီလိုမျိုးဒါဆော့ပြနိုင်တယ်ဆိုကြတဲ့ကသူတို့တော့တကယ်ညှော်လင့်ချက်ထားရတော့မယ်ပေါ့လေညှော်လင့်ချက်ထားရမယ်ဆိုတော့ကျွန်တော်ဒါပြောလို့ရှိရင်တော့ဟိုကို personal မြန်မာတော့အဲ့လောက် Na'Vi ကိုတကယ်ဒါဆော့တာအဲ့လိုမျိုးဆွဲတော့ရှူဖြစ်လိမ့်မယ်လို့မထင်တော့ဘူးเนาะအထူးသဖြင့်တော့တန်တရာနဲ့ဆော့တဲ့အချိန်မှာခတ်မယ်ပေါ့လေအဲ့လိုမျိုးပဲထင်ထားတာအမေကျွန်တော်ထင်တဲ့မြင်နေဟိုဒါလုံးဝပြောင်းလဲပြစ်သွားတယ်ပေါ့လေ Na'Vi ကိန်းမှာ1ဆော့ပေါက်ကတော့အဲ့တော့ yeah တန်တရာလည်းအဲ့လိုမျိုးပဲဖြစ်မယ်ထင်ပါတယ်เนาะသူတို့ surprise ဖြစ်သွားတယ်ဂိမ်းကတော့တကယ်တော်တော်လေးကိုNa'Vi က
control ထားနိုင်ခဲ့ပြီးတော့နိုင်ရရှိထားလို့ဆိုတော့ game number 2မှာ Tandra ဒီပွဲမပြုတ်ဖို့ရေးပေါ့နော်ဒီပြိုင်ပွဲရနေပြီးတော့မပြုတ်ဖို့ရေးသူတို့ဆက်ပြီးတော့ကြိုးစားအောင်မယ် game 2နိုင်မှာ game 3ကိုထပ်ပြီးတော့ force နိုင်မှာပေါ့နော် game 2ရှုံးသွားပြီဆိုလို့ရှိရင်တော့လက်ပြနှုတ်ဆက်ရတော့မှာဆိုတော့ပထမဆုံး hero pick အနေနဲ့ကတော့ Brew Master ကိုပဲရွေးထားတယ်ဗျဒီနေ့ဘယ်နှပွဲရှိလဲဒီနေ့ကကျွန်တော်တို့၄ပွဲပေါ့နော်ပုံမှန်ဆိုလို့ရှိရင်အများနဲ့၄ပွဲရှိပါတယ် Wallachia ဒီ schedule ရတော့ဗောလေအဲ့မဲ့အဲ့၄ပွဲမှာကျွန်တော်တို့ဒီ Epic Echo ကနေပြီးတော့ကျွန်တော်တို့ဗောနော်ပြတဲ့ဟာကတော့ဒါပုံမှန်ဆိုလို့ရှိရင်2ပွဲဗောလေဒီနေ့တနာရီခွဲပွဲရစပြရဲဆိုတော့ဒါနောက်ထပ်၄နာရီခွဲ series တစ်ပွဲရှိတယ်အဲ့2ပွဲဗောနော် Navi နဲ့ Tandra ရဲ့နောက်ထပ် Aurora ရဲ့ Spirit ကိုပြမှာပါ၄နိုင်ခွဲကြလို့ရှိရင် Aurora Spirit ထပ်လာမယ်ပေါ့နော်အဲ့ဒါလည်း lower bracket ပါပဲမနေ့က Aurora က Liquid ကို 2-1 ဆိုတဲ့ result နဲ့ရှုံးတယ် Spirit က Backbone ကို 2-0 ဆိုတဲ့ result နဲ့ရှုံးတယ်ဗျ Backbone ကို 2-0 နဲ့ရှုံးတာ Spirit ကအဲ့တော့စောစီစီပဲ Spirit ကလည်း lower bracket ရောက်နေပေါ့လေ The nice thing about Brew, last game Warlock was played, this hero is amazing against him as well. You can dispel basically everything, so it's nice. And you damage the golem. They still go for it. Like you might see this. They take it themselves. တန်ရာတူ1နိုင်လောက်သေးလားတဲ့ maybe ဖြစ်နိုင်ပါတယ်အဲ့အများကြီးတော့ပြောလို့မရသေးဘူးဗောနော် game 1 result ကိုကြည့်ပြီးတော့ဒါကြီးက 2C ပဲအသေးချပဲဆိုပြီးတော့အဲ့လိုမျိုးကြီးပြောလို့တော့မရသေးဘူးရဲ့ကျွန်တော်ထင်တာတော့လေ Navi KO ပါ 29.5 ထည့်ထားတာဘေးလို့33ထွက်ပြီး let's try လို့ရသေးတာဟုတ်တယ်မင်္ဂလာ bro ရ sorry ရစပြနေရပဲဟုတ်တယ်ဒီနေ့ကတော့ sorry ဗျမနေ့ကလည်း sorry ဟုတ်တာပွဲလေးကောင်းလို့ပေါ့နော်ဒီကတော့စောစီပဲပြလိုက်တာ pre-bet တွေကကောင်းတယ်အခု game 2ကို handy plus 11 k over 46ဟုတ်တယ်အဲ့ pre-bet တွေကပို့ပြီးတော့ဘတ်လို့ကောင်းနေပေါ့နော်ပြောလို့ရှိရင်ဒါ draft ကိုမကြည့်ဘဲနဲ့ဘတ်ရတာနည်းနည်းလေးတော့ကတိကောင်းဖြစ်တယ်ဆိုပေမဲ့ဒီ odd အရာပြီးတော့ကနန်းနေပေါ့နော် number တွေအရာကြတော့ pre-bet တွေကပို့ပြီးတော့ safe ဖြစ်တယ်လို့ပြောရမယ် But like when he looks at someone else play, he's like, "You are not good enough on this hero." It's a bold claim to make against a player like Saksa, but if Ari is able to do it on this hero, I'm pretty sure if you had an interview with Ari after game 1, and you was asking about the he would have some choice words to say. နောက်ပြီးထည့်တာတဲ့ပပန်းကြည့်ပြီးတော့ထည့်ရမှာជីជីကတော့တက်ဖို့အသေးကြဆုံးပဲဒီနေ့ជីជីကအပါနော်အပါမှာဆိုဒီဘက် KU ဘာနဲ့ handicap ထည့်သားတင်လားတဲ့ KU ဘာ handicap KU ဘာတော့ထပ်ပြီးတော့သဘောကျတယ်ဗျ KU ဘာတော့သဘောကျတယ်အနည်းဆုံး45 46ပေါ့နော်အဲ့ plus ဆိုလို့ရှိရင်တော့အဆင်ပြေတော့တယ် until it doesn't feel that way anymore. Ooh, okay. handicap ကကြတော့ဘယ်ဘက်ကိုရွေးချင်လဲနာဘီဘက်ကိုပဲထပ်ရွေးမလားရွေးချင်လဲရွေးလို့ရပါတယ်အခုကနာဘီရဲ့ hero တွေကမစိုးဘူးပေါ့နော် hero k လိုက်ပြီးတော့ try ရတာတော်တော်လေးအဆင်ပြေမဲ့ပုံစံပါပဲ stone spirit ပါတယ် mercy ပါတယ် shaman ပါတယ်ပေါ့နော်ဟိုဘက်ကတော့ stone spirit ကိုအခုချိန်ထိဖမ်းလို့ရတဲ့ဒါ hero တွေမမြင်ရသေးဘူးဒါပေမဲ့ Tandra ကနောက်ထပ်ဒါဒီပေါ့နော်တပ်ပစ်နဲ့ 4 pit မှာဆက်ပြီးတော့ပေးရတော့မှာဆိုတော့ဒါ stone spirit ကို counter နိုင်တဲ့ hero တွေတော့လာဖို့ဒါဒီစဉ်းစားလို့မှာပေါ့နော် Tandra စဉ်းစားမှာအဲ့လိုမျိုးလေးတော့ရှိမယ် stone spirit ကိုဘယ်ကောင်နဲ့ပြန်ပြီးတော့ထိမလဲ counter storm and at the same time have a hero that's decent into shadow shaman like you usually want some ဒါတော့သူတို့ maybe a spirit ညာမိုးမီယန်တာတို့ပေါ့နော်ချက်ကြည့်အောင်မယ်တက်ကွဲလို့ဒါလေးကတော့မစိုးဘူး brand base တွေပါထိလို့ရှိရင်နောက်ထပ်ဒါ terrorize ဘာညာနဲ့တော့ stone spirit ကိုဖမ်းလို့တော့ရတယ်ဒါပေမဲ့တက်ကွဲလို့တကောင်နေလေမဖြစ်ပြန်သေးဘူးဗျရှေ့မှာ initiator တကောင်တက်ကခုံပြီးတော့ဗောနော်ဖမ်းလို့ရတဲ့ကောင်ဖြစ်ဖြစ်ထပ်ပြီးပြင်ရင်တော့မစိုးဘူးနောက်ကနေ follow up နေနေကတော့တက်ကွဲလို့ဒီ brand base နေနေကဒါထိန်းထားလို့ရသေးတယ်ဗျာဆိုတော့ချက်တော့ကြည့်အောင်မယ်နော်နောက်ထပ် hero တကောင်ထွက်လာနိုင်ကြီးကျွန်တော်ထင်တော့ mid ပဲပြင်မလားမသိဘူး a ton of storm this man just enjoys playing storm spirit he's a really good storm spirit player and whenever you have someone like that he knows all the counters ဒီနေ့ကတယောက်ရဲ့ gas မှာပေါ်တယ် silent လာမယ် silent လာမယ် we have seen a lot of silent ခုနအဆက်တွေရပြီလာခဲ့မယ်ခဏဆောင်နဲ့
ဆိုတော့ကျွန်တော်ပြော okay ပါလို့လာခဲ့ပါ Once again, I have to say though, there is a Shadow Shaman on the other side, which makes things a bit harder. It shouldn't be a problem though when you've got Terrorize and Golem and a Bruise Split. If the Ember is dying to just a single Shaman, there has been some major flaw in the strategy of Tundra. Some positioning errors have occurred. And we've been seeing some long shackles. That is true, we have. But no, yeah, Tundra's lineup looks much better than Amber. in game one. Like, again, so in game one, Amber but this the one feels like it can play into the fight of Navi. ကေဝပါလီရတကယ်ကြိုက်သွားပြီဗျဒီလေ Sorry, go. Morphling is ဆော့ထည့်လိုက် I have to say. ကေဝပါကိုပဲကြေးများများလေးပေါ့နော် Even without the Ember ပြစ်ထည့်ပေးလိုက် တခြားဒီဝင်နာတွေပါတက်စားလို့ရှိရင် handicap တွေပါတက်စားလို့ရှိရင်ကေဝပါတော့တော်တော်လာ game 1တော့အတိုင်းပဲဖြစ်လိမ့်မယ်လို့ထင်တယ် Amber နဲ့တက်ကွဲလို့ဆိုတော့ဟိုဘက်ကလည်းhero K ဖို့အတွက်ကိုတိုင်ပဲပြန်တင်မယ်ပေါ့လေ ဝါလုံးနဲ့ကျွန်တော်လေးဘန်ဒတ်မိတော့များတယ်စနကြီးလည်းကြာတယ်ပေါ့နော်ပြောရရင်ရှေ့မှာ damage ပေးမဲ့ကောင်းတယ်နောက်ကနေ fader ဘုံထက်ချိတ်ပေးလိုက်မယ်ဆိုလို့ရှိရင်တော့အကိတ်ကြီးထွက်လာမှာထပ်ပြီးတော့ Navi က Morphling carry စပြီးတော့ big B ဆိုတော့ Morphling ကပြရတော့တန်တော့တန်တယ်ဒီအနေထားပါပေါ့နော်ဘာလဲဆိုတော့ A very skirmishing ရှေ့မှာအစောဆုံးဒါ Blue Master ကိုအရင်ဆုံးပစ်ထားတာဆိုတော့ and for Tundra. တက်ကွဲလို့နဲ့ Blue Master လာမဲ့လိမ့်ဒါ carry position အနေနဲ့ကတော့ဘယ်လိုမျိုးဒါဆော့မလဲဆိုတာတော့ကြိုတင်စဉ်းစားလို့ရသွားတာပေါ့လေအဲ့တော့ Yuraki ရဲ့ Morphling ကိုပဲရွေးချယ်ထားတယ် Just to freely farm and let's bit ဒီပါကြအောင်မလဲ Navi အနေနဲ့ကတော့ offlane ကြံမယ် Tanky ကောင်းဖြစ်ပေါ့လေအဲ့လိုမျိုးလေးယူမယ်ဆိုလို့ရှိရင်တော့မစိုး Tundra တော့ Venge တွေပါဆက်ပြီးတော့ ban ထားတာပေါ့နော် game 1တော့ဒုက္ခပြီးသွားတယ် Venge offlane ကို shut down ချရတယ်ဆိုပေမဲ့လည်းသူကလည်းသူကဒါပြန်ရောင်းပြီးသွားလို့ရှိရင် timing ကပြန်ထွက်လာတာပဲအဲ့တော့ hero pool တွေကထုတ်ထားတာပဲကောင်းတယ်ပေါ့နော်အနောက်ထပ် Tundra အနေနဲ့ကအပါဒန်ကို ban ထားတယ် alright အဲ့တော့ Navi က offlane လိုနေရာတိတ်တာပါပြီTundra ကတော့ carry လိုနေရာဖြစ်မယ်ပေါ့နော် Don't carry ပါယူ ban ထားတယ်နောက်ထပ် crystallic ကိုဒါပေးနိုင်တဲ့ carry ပါရှိအောင်မလဲ Monkey ban ထားတယ်နော်ဟုတ်တယ် Monkey ban Tumbler မရှိတော့ဘူး Morphling Guns ကိုဟုတ်ပြီ7နေပါထပ်ပြီးတော့ ban ထားတယ် Diana ရခုနကတော့စဉ်းစားလိုက်ပါလေစိတ်ထဲမှာ Diana လေးတော့မစိုးဘူးလို့ဆိုတော့ Tanky ဖြစ်ရှေ့မှာ front liner နေပြီးမဲ့ Diana ကိုပဲဆက်ပြီးရွေးချယ်ထားရပါတော့။ Navi ဘက်ကdraft က balance ဖြစ်တယ်။မိုက်တယ်မစိုးဘူး။တခုပဲသူတို့ရဲ့ဒီ timing ကတော့hero တွေ power ကိုကြည့်ရတာနည်းလေးဒီပွဲမှာကနောက်ကျမယ်ထင်တယ်။ Morphling ဆိုလို့ရှိရင်လည်း item လိုတယ်။ဒါအစောဆုံးလိုက်ချဖို့အတွက်ကမလွယ်ဘူး။ Strong Spirit ထုံးလေး၎င်းပဲ။ Strong Spirit ကနည်းလေး item လိုအပ်ချက်များတဲ့ hero တစ်ကောင်ပေါ့နော်။ mid အနေထားမှာဆိုလို့ရှိရင်တော့Amber တက် Stone Spirit ကပို့ပြီးတော့ဒါအချိန်ပေးရလိမ့်မယ်ဆိုတဲ့ခါကျ Tundra ဒီပွဲမှာဆက်ပြီးတော့aggressive ဆော့ကျင်တယ်ဆိုလို့ရှိရင်တော့ aggressive hero တစ်ကောင်တော့ပြင်မရမယ် awesome right ဒါပေါ့နော်သူတို့အနေနဲ့အာဆာကိုရွေးချယ်ထားတယ်မက်တာရဲ့ hero တစ်ကောင်လွတ်နေတဲ့ hero တစ်ကောင်အာဆာပဲကြံတော့တာပါ carry နဲ့ကတော့Tailblade အာဆာကျန်တာဗျာအဲ့တော့အာဆာကိုပဲရွေးထားတယ် offlane မချက်မှာဆိုလို့ရှိရင်လည်းဒါ Diana နဲ့ဆိုတော့အာဆာ fine နေstable ဖြစ်တဲ့ draft နှစ်ခုပါပဲကျွန်တော်ထင်တာဘယ်သူသားတယ်ဘယ်သူနာတယ်ဆိုပြီးတော့တိတ်တော့မရှိလှဘူးဒါပေမဲ့ခုနပြောတဲ့timing game ကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ Tundra ကတော့ပို့ပြီးတော့မြင်တဲ့အနေထားကိုတော့မြင်ရလိမ့်မယ်ပေါ့နော် He's on a storm where there's not perfect lockdown for him. Then Yuragi had an exceptional game 1. He's on a Morphling in a very good Morphling game, right? So he can pop off. But yeah, Tundra's lineup, it feels like they just kind of copied a Navi draft from some point in the tournament, right? It's the Warlock to progress to save. Silent လိုက်မှာမပြတော့မပြဘူးထင်နေရအခုမှ game တို့တတိယလို့လာကြည့်ရခိုးပြနေရပဲ Silent on live ကဟုတ်တယ်မဟုတ် Silent ကဟိုဘက်မှာ AFK နေလို့ပြသူ့ရဲ့ YouTube ကကြတော့သူလုံးမှာပဲရမှာအဲ့ဒါကြောင့်မလို့ဟိုဘက်ကချက်နေမှာ hello အော်ကြားပြီ hello လာပြီတိုင်းကြော်နေရောလို့ဒီရပိုင်းဟာစိတ်လည်းညစ်ရပါတယ်နော်ဒီမတက်ပါလည်းမဖြစ် He's been making him feed in a lot of ရတယ်ဗျာလာခဲ့အခုလာလို့ရမိသေးတယ်မိယာကားနဲ့လာခဲ့တော့
နေနေလို့ချက်မဲသွားတယ်လက်ကကနာမရင်ကလစ်တန်ကြားနေရမဟုတ်ကျွန်တော်အဲ့ဒါပြောရအားတော့နာပါတယ် bro ရဲ့ဟုတ်တယ်ကလစ်တန်ကြားနေရဆိုတာ screen ကတခုတည်းရှိတော့ brother ရဲ့ comment တွေကိုဖတ်ချင်တော့အဲ့လိုမျိုး order tab လေးနှိပ်နေရပါတော့ချက်ဖတ်ဆိုပြီးနှိပ်လိုက်တော့ screen ကနည်းနည်းလေးမဲသွားတာအဲ့လိုမျိုးတော့ရှိတယ်ဗျာကဲငြိမ်နေလိုက်မယ်နော်တက်နိုင်လို့ငြိမ်နေလိုက်မယ်ဖုန်းနဲ့ပဲချက်ကြည့်ကြတာပေါ့ဗျာအဲ့ဆိုတော့လာပြီနေ့ကနေအဲ့ဆိုရင်ပြန်ညှိမှရမယ်တင်တယ်ဒီလားဟိုဘက်ကတွေကိုယ့်ကိုဟိုကနေလှုပ်လိုက်တော့လေနော် okay yeah Other people go to work and stuff in the ဘာလို့ morning. ဒီဝက်ပြီးမှကိုယ့်ဘက်ကလည်းအကောင်လုံးပြန် stream ပေးလိုက် ရတယ်အဲ့လိုမျိုးလည်းရတယ် You know the Ursa coming out. Do you think that solves all your problems? Solve all our problems. No, I don't think our problem is a draft issue. ပုံနေသွားယူဆက်လိုက်လို့ Our လား problem is the fucking bots. Enemy knows it too. They sniff it. They're just like, guys, just kill them. They're just farming. It's tundra. No, we need to, stop farming too much sometimes and kill the fucking animals that cross the lines. Well, talking about that, unfortunately, Navi did just draw blood on first blood on you guys. How do you feel? Just unlucky. Just unlucky. All right, Oligo, Public let's play get into it. It is only Pixel and Kezu for game number 2. Yeah, Oliver နဲ့ Kezu မပေါ့ silent နဲ့ game လေးပါမင်္ဂလာပါ game number 2ပါစပါပြီတူဆိုတော့ silent ဘယ်လိုလုပ်မှာဟိုဒီပွဲပြီးမှ live လွှင့်မှာလားနေကဘယ်လိုလုပ်မလဲကိုဝေးရလွှင့်မှာလားအခုမှစတာဆိုတော့အခုမှဝင်ကြည့်အခုမှစတာဆိုတော့အကုန်အစားဆုံးပြန်လွှင့်ပြီလို့ရတယ်ဘယ်လိုချင်လဲသဘောမဟုတ်အေးစတဲ့ဘက်ကမြန်ပါတယ်တင်မလားခိုင်းကြလို့ရှိရင်ဒီအချိန်မှပြန်ဟောဖြစ်တာဆိုတော့ Okay အဲ့ဆိုလို့ရှိရင်အဲ့ဆိုခဏလေးစောင့် brother တို့ခဏလေးစောင့်ပါเนาะကျွန်တော်အဲ့ဆိုဒီကနေပြီးတော့ live stream အန်းလိုက်မယ်ပြီးတော့ silent ကပြန်ထွှေပေးမယ်ဆိုတော့ခဏလေးပဲ10မိနစ်လောက်ပဲပေါ့နော်ပြန်လာခဲ့မယ်เนาะ Okay 10မိနစ်လောက်ပဲအဲ့တော့ဒါ be right back ပါ brother တို့အဲ့ကျန်ကြလို့ရှိရင်ကျွန်တော်တို့ဒါ black screen တွေပါလည်းရှိမှာမဟုတ်တော့ဘူးပေါ့နော်ဟိုဘက်ကလွှင့်နေဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေသွားလိမ့်မယ်ဗျအဲ့တော့ yeah pause ထားရပေါ့နော်ဒီမှာလဲအဲ့တော့ပြန်လာခဲ့ပါမယ်အားလုံးပဲခဏလေးပဲစောင့်ပေါ့နော် be right back ပါ sign up ပြန်လွှဲပေးပါလိမ့်မယ်အဲ့တော့တက်တာပါ